ကျမတို့နေ့စဉ်မျက်စိနှလုံးပွင့်နေကတွာလာတွေ့ကြုံရင်ဆိုင်နေကြရတဲ့ကျမတို့ပတ်ဝန်းကျင်ကျမတို့လောကကျမတို့ရဲ့လုပ်ငန်းခွင်တွေထဲမှာကျမတို့ဘလောက်စိတ်ကြည်နူးစရာမြင်ကွင်းတွေတွေ့ရပါလဲလူဆိုတာအလှပကိုမျက်နှာတက်တာပဲကိုကိုကိုလည်းလှချင်တာပဲဝတ်ထားတဲ့အင်ကြီးအရေးအသွေးအယောင်ကျမဒီမနေ့အင်ကြီးတွေရွေးလိုက်တာကျမအမြဲတမ်းအဖြူကြီးပဲဝတ်တာဆိုတော့ဘယ်ဟာရွေးလိုက်ရွေးတယ်ကိုကူကမလှဘူးထင်နေတာနောက်ဆုံးကျတော့ပန်းရောင်လေးဝတ်ရင်ကောင်းမလားအသားအမဲတယ်မလိုက်ပါဘူးလေနော်အနီရဲရဲလေးဝတ်ရင်ကောင်းမလားအမလေးပိုဆိုးတယ်အဲနောက်ဆုံးကျတော့အစိမ့်ပုတ်ခွက်ချက်နော်ဘယ်လိုပဲဖြစ်ဖြစ်ငါအသားထက်ပိုဆိုးတဲ့ရောင်မရွေးတော့မှဆိုပြီးတော့ဒီရောင်မရွေးလိုက်တာနော်အဲ့တော့ကျမတို့ပတ်ဝန်းကျင်မှာအလှပတွေအများကြီးကျမတို့မြင်နေရပါဒီမြင်ခွင်းဆိုလို့ရှိရင်ဒီဟောပြောစဉ်လေးအရှိမပန်းကလေးတွေနောက်ဘက်မှာလိုက်ကလေးတွေအတွန့်အတွန့်နော်လှအောင်ပတာရမျက်စိပတာရရှိအောင်ပြင်ဆင်တဲ့လူတွေကပြင်ဆင်လာတယ်ဘာဖြစ်လို့လဲကိုယ့်စီကိုရောက်လာတဲ့ဧည့်သည်တွေမျက်စိကလေးအေးအောင်ပြီးတော့စိတ်ဝင်စားစရာကောင်းအောင်ဒီကိုရောက်လာတဲ့ဧည့်သည်အတွက်လည်းပဲနော်ဟိုအလေးထားတဲ့အနေနဲ့တံမိုးထားတဲ့အနေနဲ့နောက်ဆုံးကျတော့စပွဲကုံတစ်လုံးပေးလိုက်ရင်မိုက်ခရိုဖုန်းတစ်လုံးဆင်လာရရတာပဲအော်ဒါပေမဲ့အမြင်မှာပေါ့ဒီဆီယာမဘလောက်ရုပ်ဆိုးဆိုးကြည့်ပြော်ရှိပြော်လေးနောက်ခံ background လေးလှနေကောင်းပါတယ်နော်အာဆီယာမလည်းစိတ်ကြည်နူးသွားမှာပေါ့ဒီလိုပဲဒီလိုပါပဲကျမလည်းခါတိုင်းဆိုလို့ရှိရင်မနေ့မိုးလင်းလို့ရှိရင်ကျမနေ့တိုင်းအင်ကြီးအဖြူပဲဝတ်ရတာဘာလို့ဆိုတော့နာယေကုညီမို့အတင်းရဲ့ uniform ကလည်းအဖြူနဲ့အနဲ့စီးစာရေးရဲ့ uniform ကအဖြူနဲ့ယောဂီရောင်းအဲ့တော့ကျမအဖြူကြီးပဲအမြဲဝတ်နေရတာလေအော်ဒီကနေ့တော့ငါလှလှပပလေးဖြစ်အောင်အယောင်လေးတစ်ခုတော့ရွေးချယ်ဝတ်လိုက်မှာပဲဆိုတော့လှတော့မလှပါဘူးဒါပေမဲ့စိတ်ထဲမှာဒါတံမိုးထားတာကိုပြောပြတာပါနော်လူတွေကအလှပကိုတံမိုးထားပါတယ်ဒါပေမဲ့ဘလောက်ပဲရုပ်ဝတ္ထုကိုလှအောင်ပြင်ဆင်နိုင်ပါစေရင်ထဲမှာရှိတဲ့နှလုံးသားဟာမလှရင်လောကကြီးမငြိမ်းချမ်းပါဘူးအခုရင်ထဲမှာရှိတဲ့နှလုံးသားလေးလှတယ်ဆိုတော့ဘလို့လူမျိုးမဆိုဘလောက်ပဲရုပ်ဆိုးနေပါစေဘလောက်ပဲအကြီးတဲနေပါစေဘလောက်ပဲဆင်းရဲပါစေသူ့နှလုံးသားလှတယ်ဆိုရင်ဘေးကသူနဲ့ဆက်ဆံတဲ့လူတွေရဲ့ရင်ထဲမှာချမ်းမြေ့ရတယ်ကြည်နူးရတယ်စိတ်နှောက်ရှက်မဖြစ်ရဘူးပေါ့လမ်းမေးမှာဈေးရောက်နေတဲ့ဈေးသက်တယောက်မောင်ကြီးကပဲရောင်းရောင်းအတုပ်စုံပဲရောင်းရောင်းနော်ဘာပဲရောင်းရောင်းသူ့စိတ်ထဲမှာနှလုံးသားလှတယ်စားတောက်တဲ့သူတွေအတွက်အနည်းငယ်ကင်းတယ်ဘေးရှင်းတယ်အပုပ်အသိုးတွေကိုနော်ငါပတ်စံရရင်ပြီးရောဆိုပြီးတော့မနေ့ကကြံတဲ့အပုပ်အသိုးတွေကိုဒီနေ့ထိုးမရောင်းဘူးကိုပေးရတဲ့ငွေနဲ့နော်သူတို့ပေးရတဲ့ငွေနဲ့ကိုရောင်းလိုက်တဲ့အာဟာရနဲ့မျှတာတဲ့တံပိုးတင်အောင်အများကြီးမစားဘူးပေါ့နော်အဲ့ဒီလိုလူမျိုးတွေရှိရင်အဲ့ဒီဈေးဆိုင်မှာဈေးဝယ်ရတဲ့သူစိတ်ချမ်းသာတယ်အဲ့ဒါဘာဖြစ်လို့လဲဆိုတော့သူကချွေးတွေတချောချောဖြစ်ချင်းဖြစ်နေမယ်မျက်နှာအစီတွေပြောင်းခြင်းပြောင်းနေလိမ့်မယ်နော်တနခါမှပါခြင်းမှပါလိမ့်မယ်ဒါပေမဲ့သူ့ရင်ထဲကနှလုံးသားလှတာသူနဲ့ဆက်ဆံရတဲ့လူမှာချမ်းမြေ့တယ်အလှအတုမဟုတ်ဘူးအလှအစ်စ်ပေါ့နော်ကျမတို့လောကကိုအလှဆင်တဲ့နေရာမှာနှလုံးသားတွေလှမှာလောကကြီးလှမှာဒီလိုပါပဲတက်စီဆွဲတဲ့လူပဲဖြစ်ဖြစ်စိုက်ကားနေတဲ့လူပဲဖြစ်ဖြစ်သူတို့နှလုံးသားလှရင်ခီးတဲ့ကအချိန်တူတူနဲ့စိတ်ချမ်းချမ်းမြင့်မြင့်နဲ့လူရကိုရောက်တယ်သူတို့နှလုံးသားမလှရင်ငွေကြေးတွေအများကြီးပေးရတယ်ပြီးတော့ညူညူဆူဆူစောင်းစောင်းအောင်းအောင်းနဲ့နော်ဘေးကလူကမကြည်မလင်သူတို့ကိုကြောက်နေရသလိုမျိုးနော်သူတို့လှုပ်စားစားနေရသလိုမျိုးနော်အဲ့ဒီလိုမျိုးရင်ဆိုင်ရတယ်အကုန်ကြများတယ်အချိန်နေကုန်တယ်ဟမ်ဒီလိုပါပဲကျမတို့သွားလာနေတဲ့လမ်းနေလမ်းပြင်တဲ့လူတွေလမ်းဖောက်တဲ့လူတွေနှလုံးသားလှရင်ကျမတို့သွားရတဲ့လမ်းနေချောမွေ့တယ်ဘယ်လောက်ကြာကြာခံတယ်လဲနှလုံးသားလှတဲ့လူကကြာကြာရေရှည်ခံတယ်နှလုံးသားမလှတဲ့လူကဘာပဲလှုပ်လို့ရုတ်တရက်တော့လှသွားလိမ့်မယ်ဒါပေမဲ့အဲ့ဒီအလှရေရှည်မခံဘူးပြီးတော့သူများစိတ်ချမ်းသာမှုကိုကြာရှည်မပေးနိုင်ဘူးနော်အဲ့တော့အဓိကကတော့ဘာအလုပ်လုပ်လို့လောကကြီးကိုအလှဆင်တဲ့လူဟာကို့ကြောင့်သူများစိတ်ချမ်းသာဖို့အတွက်ဘာအလုပ်ကိုပဲလုပ်လို့အကောင်းဆုံးလုပ်သွားတယ်အဲ့ဒါကျမတို့
Nampak dia lah dia apa? Jauh banyak yang lah lah. Adik aku lah dia mubah. Cuma sehingga wabu, apa sih wabu? Ani wabu. Macam lalu wabu yang pepe, ye jila. Sehingga jenis ni lalu na, lah ni wabu ye jila. Cuma tu lulu dia pin ba, bawang jengo, ye thaja. Cuma tu pin ba bawang jengo le gong dia apa ye thame? Dia gua dia pin lah leza muna. Di lupa, kau lupa lupa dengan gua lepe. Kau zoom pia, ye sekan ah, na. ตรงนี้ก็เสกเช่นนั้นมุดมีเสกเช่นนั้นมุดเป็นไหนอ๋อแล้วเราจะเรามีอะไรเสกเช่นนั้นเราต้องมาจีนมาเอางาเราสาเอามาลูกสาวมีพี่มาตัวเอาพาไปลูกก็ลูกได้ลูกได้มาก็คงพี่เอาลูกตัวผู้ไปยี่จีบอะไรอ่ะเดี๋ยวหลังนี้พ่อเดี๋ยวหลังนี้เป็นไงอ่ะอันนี้หลังนี้ตาสีตัวลูกลาลูกยาเดี๋ยวสูไอ้ลูกเดี๋ยวหลังนั้นลาลูกบ่อันนี้หลังนี้ขนาดนี้เนี่ย别死的所以，楼啊，干啥的都厉害，太太别死的，那楼的，那你是那的，嗯，出院的楼不？哎，我估计嘛，那楼呢，拉的将那的将表演的，将嘛把多的里了，伢的是山南那登山，表不的，他我那偏的看呢，我眼睛瞎他个，也蛮美呢，是看表的，将你将嘛多的里呀。 这尼嘛嘞，刚硬碰啊，他我那皮也得看啊。路边有公鸡，路边也都有鸡了，对，什么鸡？俺那他不晓得看，我也比过，公鸡了，我也比也加了。边里的都没事的嘛，边里的看着我也比嘛，路里边没事的啦，路里边马路边没人呀啦。俺那那都要打电话过来的，我也就晓得过，我也就晓得过打电话过来的，我也就晓得个。 什么名字嘛？电话号码多少米？什么名啊？朋友搞个来打呢，对吧？但搞个某啊，拿来朋友没有说的。那、Hello， 他我这皮子看，没事吧？哎，我这皮子看也蛮美啦嘿，好吧的皮啊。哎，把给上面洗了完了皮啊，这农民把路背下来皮啊，把上面背下来，这农民把面打完背没落吧？没有把面打完背下，土腿没洗吧？我瓜，没有阿龙打完背他背他呗，俺对着哪个？ Aku minum ngaji bi cini belum sih le, minum ngaji bi cini belum ni lelu ngaji jenah. Ada nengah lami mien pungkau selaya, sura jama mienya biar le. Ngaji bi cini kau marah dia. Oh ngaji bi cini kau ni sura belum kau nale. Rasu minum ngaji bi mah ejan ni dapat. Bapa mesti ubah minum ngaji bi cini kau ni sura kau nampak gua, sura mau bawa ubi a ngaji bi mah lalu lusi barah dia. Ngaji bi mah kau ni sura ka ngaji bi mah ambat dah mah sibin ni lo. สิบเอ็ดตายาว่าเบียวไปจอมะเงยบีมาลูเรียมีอะไรยังไงจะไปรับเบียวเสียกางลูกกางลูกเบียวได้ปะฮะเงยบีอยากได้เบียวเสียละเงยบีอยากได้สโลชินได้ฮะเนาะมาตัวเราเรียกได้เงยบีอยู่เงยบีอยากไปสโลชินเงยมีเรียนเนี่ยเงยสูเรียนเนี่ยเนาะอะไรเรียนเนี่ยอามาดามาจีดามีคาดีเนี่ยไหมฮะไม่เอาไปนับพิลูเบียวเสียกางลูกได้หรอกแต่เบียวได้ปะพี่เงยบีอยากได้สีกาเนี่ยปะ เมื่อเงยบีอาศิกาเสียละเอเจนเสียละเงยบีสวามีเรื่องปูหลังเนี่ยไหมฮะมีเรื่องอ้อเห็นเนี่ยไหมฮะมีเรื่องนาจีเนี่ยไหมฮะเมื่อศิกาเอเจนเปลี่ยนชื่อเนี่ยสวามีสังฆาพันธ์วิปยังเจ้าซะแต่แกเปลี่ยนอะไรวะชาวราพิอาตะเข็งเงยบีอะอามาดามาศิกาบิดอเอเจนบิดอเจ้าหน้ามิโรเงยบีเสียทัดออกมาอภิญญากูดามบิดอเดียวเนี่ยเดียวเปลี่ยนชื่อเนี่ยกูรู้สัตว์สันนิจจาระ พอพี่รู้เลยสิว่าเงยบีอยากได้ลาเรลูเรียบรู้มาเลจิตาเดมลาวแต่ชัวกัดยาบุญเนี่ยเล่นชาลาเลยนะแต่ชัวพี่ละมีไอเดียทันชาลาเลยแต่ชัวเอากรณีเดียวลงไล่มาลาชาเลยอาจารย์มองเงยบีมาแล้วนี่อะไรพิวแต่ร้านนี้อะไรสิพี่เด็กข้าจะข้าเอากรณีเนี่ยเอวิ่งเงยบีเสียทัดออกมาดันเลิกการเนี่ยอภิญญาลันตัวพี่ดอมมาเนาะกูรู้พี่ดอมมาแต่เราก็เปลี่ยนเปลี่ยนเฉยเฉยสิจิกาข้าพี่นี่บาร์เลยสระ ถ้าเราพิจารณาเขียนอาศัยสูตรอะไรอ๋อถ้าสูตรเช่นเมนูเงยบีเสียทั้งกูวิธีมาลบบาดาเรียงนี้จะรับบ่แต่จะมุ่งลงเมียงเงยบีเอเจนี่แหละลูกพี่ละจริงจังเมียงกูมาเก้าเนี่ยจริงสิไอชีเดือดดูสิไอด่าเรื่องวิธีมาลบบาดาเรื่องกูสมาบุลูเมียงกูเงยบีมีขนาดละกูเมียงอะไรมาลับเป็นลายอยู่เพื่อบิดอ่ะเนาะเมียงเอามาเท้าตายานี่บีเนาะเมียง ngayon dari na tatahari pini, na ay lo solusyon, may lab yaming haruwa, tiyaso yalik may.
no, ada menu yang jadi setakat, dulu agaklah menu itu, kau yang demi dia biar dia macam, ada menu lagi nala, menu lagi jazu dah ni ne, menu mah kau yang demi menu alam seni biar nasi juga, tahu tak biar tak kian, sesuatu ni jengkel, ada jengkel dia kah ma, jangan menu, jauh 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 yang ni. Telefon ni kan ni bro, kau tu kau lagi jiro lah be, ha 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 ha, tahu lah piat kan? Jangan mewah tu, beko yang mana, deh ya suai video, biar dah payung mulu balik. Lubi ko leh tu deh caca ngunci leh bau. Kamu ada lubi ka? Si ni deh kau deh ya tu jiri baju siu jauh ni jawa bija. Ada orang cuma tua teriak lah. Tua teriak lah, bahasa tercama biar apa pun mabih mampu pak. Aduh, loga aku, Allah seni surah ha. Tu mian kau jauh luda luda mah Allah seni napa? Kau jauh tu Maria loga je Allah seni mampu. Kau jauh tu Maria kau dua pek kau ya awu tu apa pek? Padu tu deh ngade main biar surah tu deh. No, ayo lumiu deh ha. Kau dua pek kau luda apa pek? Loga aku Allah seni perahida tu Maria siapa deh? Tercuka perahida luce mana, meluca luba, luce mana? Tercuka jadi perahida luce atau yang lain, wilu ba, dah jauh meluca dah. Ada di komuni ha, perahida go, di katara komuni tu cukup sedek dua, di go jauh la le duri, alam ha, perahida tu mari cibabe, nalu na la le duri cibabe, dah jauh mulu cama di komuni ne, hari masih dek, mesui mian. Tengah jam ni, ni emam ni, alung, cuma tambuha, lisa barai, perahida sama, loka jima, siapa barai, perahida sama hari, loka aku lasen naik naik luar, nyala mak, cuma lu nyaman dengan ji, dekat dua kau mama ba, dah jauh lama, ni deh ma bo, cuma lu nyaman dengan ya anak aku le, kau jauh sumi lo, ni nak kanai ni, perahida si si deh luar gua, cuma lu saya kau tahu luar lu, ada lu luar gua, cuma lu Gangsaungang juga luar ya. Kau jauh siapa dulu kau cemaru juga masuk yang no cemaru loka aja. Tidak tidak boleh itu cerita ni umma bapa. Dari itu cemaru alun aja nama tetap saja napa. Ado cemar. Nalau na amat lara dulu ya jangan cemar jauh jauh cemar ya. Cemar ya pernah hidup lengan ni leng ni dek kama bo. Agu cemar nausung leng ni dah. Jauh ni nasiun, boh jauh ni nasiun. Lumu wujud ni perahida tenan jauh mah. Di perahida lengan ni nasiun. Cuma hutkan labjo tu ada cuma cuma naik kunjung mukti. Lengan barai. Bila cuma tu kaya mian sura, ecai mi boku sakkan, miba mekliki haluk barai. Nau cuma di ko labjo ada cuma cuma tajiru urid duka tu yar ada jauh ni cuma labjo tu abu barai. Ani tajiru urid dua cuma sisa jis sura kilana buwa jis dale cuma tu kuda bila cuma haluk barai. Ani Sisa je gila na buat je dah suraga. Ada juga ciri yang bijak. No, nasi alam masih, sah alam masih. No, gila na apa bijak? Sekutamu dua, sekutamu kahiyu lo luar ni dah tu. Adi mama dekam, saya mau kau naik lo. No, kau ye, tuh dah yang cara kata, tapi domo dudu mac sah tak siapa. So mian nasi dia juga, biasa sah sah ni yang kan ni bijak. Adi tadi juga oh mau kau long ya mac. Hari suami mahu niza tadi mesti yau yau tu mata udi do, no, mepeng lepo, tu ga aje, lu laga jadi apa kuat dale kama, biasa leka jangai de, tapi juga udi dua, lekai nade, buah jek dale lewa, di sayho galai be, adi sisa jek gila na buah jek dago, amatan luar de, cemaru sabi tiga tega, tiga ni bido, mati ngui, lu ne cemaru sabi teha raba. Ari taji juga, biasa sahaja Yesus ada gila na buat aje dapa. Anak bido, aku tercenta bido mak. Anu bina sisa Yesus, cemaru aku pelai mak, cemaru sabi cecah ni bade. Pelai mio dia suena dah sampai aji juga mak. Ari sisa aje aku cie bido mak, cemaru sisa aje mak. Kau lontu ada, anu bina seni si bade. Umu mak, bumiya dia nega, yosin minum minji dok kenji bo, no? Yosin minum minji dok kenji soye, ame dok kenji ka, ada kuasa mak cemaru siu jauh lah re. Ayah ada lebih dua belas kali, kau sah lini mak gue lono. Aduh, kecuali tak jiwa urut lupa, ayah ada lini dia lupa. Cuma tu sisa je mak, siwa asal lupa yara. Ayah wama siwa lulu lele asal cuma tu lupa yara. Tak jiwa oh sesejauh, cuma tu wana ngasai jauh nabi suara ni. Siwa tu,
ye mo cho thamin khon a di lo myo ba ta chou so pa sa ka daw ma sa nai no a sa ho na khong ga pai ne the ya de ta chou so nen nen le ba myin myin le ba myo cha nai ne tu a sa a ma ma sa nai ne lu ko jama lo kwe ga au law ma ma sa nai ne tu ko jama lo sut pyet na di pyet ma jama lo an shu wa over tin sa ta phet paw ai law ma nen nen le myo cha nai ne a mya ji daw ma myo cha nai ne tu ko jama lo ngat pai paw na ai lo myo paw ko mi ba a yin cha kae tu jama lo pyu su de ကိုမိဘအရင်ချာကဲ့သို့ကျမတို့ဆေးဝါးကုသပေးတယ်ဥပမာကင်ဆာယောဂါတွေလည်းအခုတအားဖြစ်နေတယ်လေအမကင်ဆာဖြစ်တဲ့သူတွေရှိတယ်အဲ့ကင်ဆာဖြစ်တဲ့အဖိုးတွေအဖွားတွေဓာတ်ကင်ရမယ်ဆိုရင်မပြည့်စုံဆေးဥမှာကျမတို့သွားပြီးတော့ဓာတ်ကင်မယ်ဆိုရင်စောင့်ဝဆိုင်းရတဲ့အချိန်တွေကြာတယ်ပြီးတဲ့အခါကျတော့ခရီးလက်မှာကြံ့ကြာတယ်ဟမ်ပြီးတော့ဒီနေ့စဉ်ရက်ဆက်ကင်ရမယ်ဆိုလို့ရှိရင်ပို့ပြီးတော့ဒုက္ခများတယ်အဲ့လိုမျိုးကိုကျမတို့ပင်လုံဆေးရုံတို့ဘာတို့ပေါ့ပြင်ပဆေးရုံတွေမှာနော်ဓာတ်กินရမယ်ရက်30กินရမယ်ဆိုကျမတို့ရက်30တောက်လျှောက်ကျမတို့กินတာတနေ့တသိန်းဆိုရက်30ဆိုသိန်း30နော်ကျမတို့မိဘတွေကဲဆိုကျမတို့စောင့်ရှောက်တာပေါ့ဒါချော်လဲသွားတယ်အိယာဘောကနေပြီးပြုတ်ကြတယ်နော်ချော်လဲတယ်တို့တော့အိမ်မှာဖြစ်တဲ့ကိစ္စတွေလေတို့ပြင်မှာတဲမှာဖြစ်ခဲ့တဲ့ကိစ္စဟာအယိုးကျိုးလားမထနိုင်ဘူးဒီရောက်တော့ကျမတို့ကဆရာဝန်နေနဲ့စစ်ကြည့်တယ်စစ်ကြည့်တဲ့အခါမှာစတိယိုထည့်ရမယ်ဆိုလို့ရှိရင်ကျမတို့ဆေးရုံသွားပြီးစတိယိုထည့်ပေးတယ်နော်အဲ့လိုပေါ့တကြီးရွယ်တို့ကျမတို့အဲ့လိုပြုစုစောင့်ရှောက်တော့နေရအနှံ့ငါသူတွေကျမတို့ပေးကြတာဟိုးနေရကျမတို့မန္တလေးပြင်ဦးလွင်နော်နောက်ပြီးတော့ဇင်းကြိုက်မုတုံအစသဖြစ်ပေါ့ဟိုးတောနယ်လေးကအဖွားတွေဂီလာနာတွေအစကျမတို့အကြောင်းကြားတယ်ကျမတို့လာပို့လို့မရဘူးကျမတို့ကလိုက်ကြည့်တယ်လိုက်ကြည့်ပြီးတော့မှအစိုးဆုံးသူကိုကျမတို့ခေါ်တာလာပို့မယ်ဆိုကျမတို့မှထားစရာကိုမရှိတော့ဘူးဟင်အဲ့တော့အစိုးဆုံးသူကိုကျမတို့ကตั้วပြီးတော့ جماعه တို့ကိုယ်တိုင်ခေါ်ယူတယ်ဒီရောက်ပြီဆို جماعه တို့မိသားစုကဲ့သို့ جماعه တို့ပြုစုတယ်ဥပမာတချို့ဆိုလို့ရှိရင်သူ့ဟာသူထားလို့ရှိရင်နှစ်ရက်သုံးရက်လောက်ဆိုရင်ကွယ်လွန်တော့မဲ့သူမျိုး جماعه တို့စီရောက်လာတဲ့ခါမှာ جماعه တို့အရန်လောက်ရတော့ جماعه တို့စီမှာ ICU ရှိတယ်လေဖြတ်တဲ့အဆောင်ရှိတယ် ICU တော့ကိုထည့်ပြီး جماعه တို့မှာနေညဆရာဝန်ရှိတယ်ဒင်းတိုက်ဆရာဝန်ရှိတယ်အဲ့ဒီဆရာဝန်နေနဲ့ဒီတည်းမှာ جماعه တို့ကပို့လို့လို့ရှိရင်အထုကုဆင်းုံတစ်ခုခုကိုတင်လိုက်ပြီးတော့အထုကုဆရာဝန်နဲ့ جماعه တို့ကကုတယ်အဲ့ဒီခါမှာသူတို့ရဲ့ဘဝလေးတွေပြန်ပြီးတော့ရှင်းတန်းလာနော်သတိမရတဲ့လူကသတိရလာတယ်တဖြည်းဖြည်းနဲ့စကားမပြောနိုင်တဲ့လူကစကားပြောနိုင်တယ်အဲ့ဒီခါမှာကျမတို့သူတို့နဲ့စကားပြောကြည့်တဲ့အခါမှာတက်ကြီးရွယ်အိုတွေရဲ့တံပိုးတွေကိုကျမတို့တအားသိရတာပဲအခုအချိန်ခါမှာတက်ကြီးရွယ်အိုတွေကိုတံပိုးမထတဲ့အခြေအနေကိုရောက်နေကြတာနော်အခုကျမတို့ကစိစရိတ်ဆိုတဲ့ဂီလာနာဘဝရိတ်တာလုပ်တယ်ဒီလိုပဲတက်ကြီးရွယ်ကိုစောင့်ရှောက်တဲ့အဖွဲ့အစည်းလေးတွေရှိကြပါတယ်တက်ကြီးရွယ်ကိုစောင့်ရှောက်တဲ့အဖွဲ့အစည်းလေးတွေရှိတယ်အိမ်နဲ့ရာရောက်စောင့်ရှောက်တာရှိတယ်တခါတလေမှာတပတ်ကိုတစ်ချိန်လောက်တစ်လောက်ကိုတစ်ချိန်လောက်တက်ကြီးရွယ်အိုတွေကိုသွားခေါ်ပြီးတဲ့အခါကျတော့ဖျားသွားကြောင်းတဲ့ပို့ပေးတာလေးတွေရှိတယ်။အခုတက်ကြီးရွယ်အိုတွေစောင့်ရှောက်တဲ့အဖွဲ့လေးတွေတော်တော်များလာပါ။အဲ့တော့ကျမတို့လုပ်ရတဲ့လုပ်ငန်းထဲမှာနော်ကျမတို့တက်ကြီးရွယ်အိုတယောက်ဟာဘဝကူးကန်ပြီးဆဲဆဲမှာကျမတို့ကသွားကယ်လိုက်တဲ့အတွက်ကျမတို့စီရောက်လာတော့ဘာတွေအကျိုးဖြစ်ထွန်သွားတယ်လဲဆိုတာတချို့ဆိုလို့ရှိရင်ကျမတို့တိတ်ပြီးတော့ရင်ထဲမှာကြည်နူးရတယ်ကျမတို့အမတန်ကြည်နူးရအဲ့တော့အဲ့ဒီတက်ကြီးရွယ်ဦးတွေကိုနှလုံးသားလှတဲ့သူတွေကပြုစုတာနှလုံးသားလှတဲ့လူတွေကပြုစုလို့ဆိုတော့ကျမမဟုတ်ဘူးနော်ကျမကစီစဉ်တာပဲဟိုလှတယ်လို့ပြောရင်တော့ရတာပေါ့ဒါပေမဲ့အများတန်းစီးတွေဝန်းတွေကိုကင်နေရတာနော်တချို့ဆိုလို့ရှိရင်စမြင်နေဦးတွေကိုနှိုက်ထုတ်ရတာနော်အဲတချို့တွေဆိုလို့ရှိရင်စိတ်ကဟိုမရှိတော့ဘူးပေါ့နော်သတိလက်လို့ဖြစ်နေပြီနော်သူတို့ကင်နာတွေ့ထားတာနဲ့လိုက်ပြီးတော့နော်ဟိုကင်ဒီကင်ပေါ့မကျမတော့မတရအတွိုင်းနဲ့ကျမအမေတယောက်ပေါ့ရဲမှုကြီးရဲ့ဒူမတယောက်ပေါ့နော်ဟိုမေတော်ခင်လှဆိုအခုလည်းရှိပါနော်သူ့ကိုကျမချစ်တယ်သူ့အကုန်လုံးချစ်ပါတယ်တွားပြီးတော့ तू ကကျမလာလို့ရှိရင် तू ကလက်ကလေးအများနဲ့ဟိုကန့်ကန့်ထားတယ်အဲကျမသူ့ကိုဖက်ထားဖက်ပြီးစကားပြောနေသူ့လက်ကကျမကိုဇမင်းလေးပုတ်လိုက်ကြောရီပုတ်လိုက်ပခုံးပုတ်လိုက်ပေါ့နော်ကျမမသိဘူး तू ကမစင်နေနှိုက်ထားတာနှစ်ဘက်စလုံးကိုကမသိဘူးအာသူ့လည်းကိုကပြောဆိုပါညာပေါ့ဘာမျက်နှာအသနာကားလေးနဲ့နှစ်သက်ဖြူလေးကမှုရင်းနာနှစ်ဘူးမှာနော်အကုန်လုံးတို့အပေးပြီးသားကျမလာလို့ဆိုခလေးတွေကကျမလာလို့ဆိုခဏလစ်လိုက်တာနဲ့သူ့စီသွားတော့မယ်ဆိုတော့သူကဖေချမ်းသူစကိုင်ထားမှမသိအဲပြီးလိုက်ပြီးတော့ကျမအပြင်ထွက်တဲ့အခါကျကြည့်ဟိုနားကြလေးဘာဖြစ်လို့ငါဘာများနေငယ်လို့လဲသွားပြီးတော့ခလန်းလန်းလေးကြတော့ဖဏလေးကိုင်ကြည့်လိုက်ကိုဖဏလေးကိုလူမြန်မာဆိုးလို့ကားပေါ်မှာနော်ဟိုဘက်ကလေးကိုလှန်ကြည့်လိုက်ဒီဘက်လေးလှန်ကြည့်လိုက်ငါဘယ်နေရများဘာများနင်းလာလို့ပါလိမ့်ပြီးတဲ့အခါကျတော့မော်တော်ကားဖိန်ရများဘာနင်းလို့လဲအပြင်ကိုကြည့်အာမကောင်းပါဘူးအနံ့သက်ကတော်တော်ဆိုးပါလားအဲ့ဒီအနံ့ကြီးကပြောက်လာနောက်ကြတဲ့အခါကျတော့ကျမခေါင်းသက်လိုက်တာကောင်းတဲ့ဗေကျမလက်ကျမပြန်လာအဲ့ဒါတွေဖြစ်
Kemangan ini biar kau show hari, no? Anak cuma kena no. Kau macam ni ni dek keliru. Amian lupa begini dek keliru. Tan. Adi ye, oh, di taji ye orang itu sah show hari, kudo hari. Kalau itu ngaji itu biasa biasa orang hari kudo jahat lu. Di taji ye orang bawa sahaja ni sejari lima. Kau jauh taya ada sila sila. Tani ada sila sila, no? Turu si gan ni, turu mian sekarang biasa naik lu. Terus si ajar lagi dia, tiga lagi dia, cuma dua-dua. Amat tangguh, apa dah? Tercium solusi, terus ngengai orang ali, tercium lagi dia supaya, cuma amat sudah dah. Cuma terus macam mitu sudah sih dia, kau jangan ni. Tuh banyak kawan lalai, sudah tu, cuma dua dia ni dua dah. Suedang, suena dang, buat na, balai suena macam pelajar tu buat siapa. Suedang, suena dang, eh suena dang bukan ni jual itu jual dua dah, nyamsi ye dah, nyamsi ye ni satu alam yang ada. Sendiri sudah jual dah, cuma terus nyamsi ye macam. Sendiri juga ni udah pakai netan lah, pakai net, udah hodin bawa nong, sah pakai netan lah beliau, kalah ya lah, kau jangan ni, mesti. Di awal dia kata ha, tu kau muda cina supaya lah ni, tekan ni dua orang balas dia dek kah mah, online orang balas dia, perahu dia apa dah buat tu apa, tu supaya dah dek cina, bujuk dek cina, azan ini dek cina, tu ada kau ni juga asalam dia, tu sendiri kau ni lagu, bujuk tu jahbi dia nau mah. Mati macam satu mali, usah buat apa yang lain. Semua orang surat tercium. Bujang orang tidak itu terus satu ya, satu ya agak jebi surat, mana agak surat tercium. Tu biasa biasa. Kau naik dah, nara orang kau naik dah. Eh, lupa tengah biasa ni dia apa urusi dia? Apa mati warasa? Eh, tengah biasa zaman orang tercium kau ngom kau nama yang ini mah. Oh, macam adi abang biasa surat tercium orang. Apa masuk biasa sama orang tu. Kamu ni mau jauh ni. Kau ni memang dah lihat tuah pula tu cie, eh tuah juga mah juma lah sih, tuah itu tuah bohgeu tuah pihara, tuah bohgeu lu tuah piang lu tuah kau ni memang dah kau malu pula, eh tuah kau ni memang wajar pak, kau ni memang dah kau malu, orang ni mian mian teh, eh kau ni memang dah mati naik mahu kubu kiri, orang ni dah lama, orang mati naik mahu kubu kiri, so tuah piang sura, orang ni dah lama temang apa kuku webi me, eh, oh kau ni memang dah piang bido. No, tuah, oh, oh, dari itu dia balik solat, tuah, eh, mat tuah, kat sini balik tuah kasuh, eh, no, balik, kau ni mau ni kau mali, orang ni mian mian teh, mati ni mau kubu ke, orang ni dalam mat temang apa, kuku webi me, di lo sekarang ni mabjawa aneh, buki pengang je, jom, no, di lo sekarang ni mabjawa aneh, buki pengang je, buki jigo lagi malu, kui dega hau. Hobi kan? Ayuh maga mani tetangdaun. Eh, dua kau ni mampu lelu dua kute ni lono. Nampai dah tiga hari kau ni mampu lelu tu mian lagi. Eh, elu mian lebo, nampu. Tapi cik siapa kau ni? Apa dia pahri ali? Nampu. Ayo. Sana biar anu biarnya seni kau. Ami dokenji. Cuma tu siu jauh lara. Tama boh pahri lu beli. Oh jauh kalau biar ni bi. Nampu cuma iya lam kau nampu. Iya lepas lagi biar ni. Aikah mah, dulu dekah labi do, papa dia orang luye ne, di papa dia orang mira, cuma apa jual ni, tuh ali, tak ah ah odar, itu kan, di haga, jenong aja sih menemui jibo, soye, cuma ro ada jual isu jibo dah le, tapi coso cuma ro dah jira, betul no ne jual dulu isi dia, ada kena seri, sih seri, laja laji, dah, papa dia ne kah. Kau tak minum biji dokenji boh lupa. Ho, bagus yang ni bilai lah. Ha, dokenji lah. Ti dah boh, ti buat apa? Ni lalu le korai li. Ayuh, mau pion lagi dosen le. Ami ali, mian lomu, wen, nabi do mali. Tekarai li, tu ye pengan li ali. Ayeh nonga ngah minum biji dia usora ko. Dah, ati emak biru mala, dah ngapa je kita pala? Ti buat apa? Bekarung ali, belu lili, belu tercil li so. Ha, tu mali pion sian nara. Luriya ati emak biru jen kahara, mana tu jarai pegur li, boh. Tujuan itu dia, boh. Ada lupa kerja siapa ada sahaja siapa ada sih. No, ada cuma ada sih sahaja sura gila na bawa je dah lupa kaca lah. Ada nubianya sih nega, tercuka leh. Ada lupa lupa. No, cuma kerja siapa mau yang paling sura. No, terjadi madu a cuma allah bijak. Yang cijak nubianya sih mian adua. Mita hati ya, eh sura nama ini. Tuwa, oh, yang cijak leh biasa. Di nubianya nebe tu bawa tu. Tetapi di sana dua ramai. Biro anu binya tak kuat ni, jadi ni dah duri atau senyap ni. Anu binya tak kuat lor, sahaja dah sura sah kuat je, macam biasa lah, macam biasa tak kuat. No, tapi orang tua me, no, ai tiwai,
ว่าบ่เนาะดีโหนี่บ่เนาะมิวสิชั่นนี่บ่เนาะอนุปัญญาชินนี่บ่ไอ้หลูดูမျိုးတွေอ่ะအသက်ကြီးသွားရင်ဆင်းရဲတယ်နောက်သူတို့ရဲ့အနုပညာကိုလည်းလူတွေကမသိကြတော့ဘူးအဲ့တော့ယုံကြည်ချက်အနုပညာရှင်များအတွက်မေတ္တာတရားအိမ်ဆိုပြီးတော့တဲ့ငတ်နှမရဲ့တဲ့အိမ်ကြီးတစ်လုံးတော့ဆောက်ရအောင်တဲ့ဆောက်ပြီးတော့အဲ့ဒီအနုပညာရှင်တွေအုံမင်းသွားလို့အိုကံမကောင်းရင်တို့ခေါ်ရအောင်ဆိုကျွန်မတို့အဲ့ဒါလုံမဲလို့စိတ်ကူးဘူးတဲ့တကြိမ်စိတ်ကူးဘူးတဲ့စိတ်ကူးပြီးတော့ကျွန်မတို့အဲ့ဒါလူကိုကျွန်မတို့စတည်နေပြီဘာမှလုံမလဲဆိုတော့ပလဲမြို့တစ်ကရွှေနသာစံပြကြေးရွာမှာဟိုဥလှတော်ဆိုတဲ့ဆရာတော်ရှိတယ်သူကဟိုပေါ့ဒေါက်တာအရှင်ခေမာတိတိလှတော်ဆရာတော်အဲ့ဒီဆရာတော်ကကျွန်မကိုလွန်ခဲ့တဲ့အနှစ်20လောက်တည်းကမြေကြီးတွေပေးထားတယ်သူ့မှာမြေကြီးတွေရှိတယ်ဆရာမပရဟိတလုံးဒီမှာလာလုပ်ပါလို့ပြောတယ်ဒါပေမဲ့ကျွန်မဒုက္ခရိပ်မြုံခေဟာလုံမယ်ကြံတော့အဲ့ဒီကိုမရောက်ဘူးအဲ့ဒီကိုသွားတယ်မလုတ်ဖြစ်ဘူးဘာလို့ဆိုပလဲမြို့တစ်ကမစီကားသေးဘူးနောက်တစ်ခါစီးစာရိပ်လုံမယ်ကြံတော့လည်းမလုတ်ဖြစ်ဘူးစည်းစာရေးကိုလုတ်ပြီးတော့မှနော်၃နှစ်လောက်နေတော့မှဆရာမောင်ရံပိုင်းကအဲ့ဒါလုတ်ဆိုဆိုတွားကြည့်တဲ့အခါကျအဲ့နေရာလေးကတော်တော်ကောင်းနေပြီဆရာတော်ကလည်းကျွန်မကိုလာစေခြင်းလို့အဲ့သူ့မြင်နေရမှာသူကလမ်းလေးဖောက်ထားတယ်ပြီးတဲ့အခါကျတော့ဇေဒီတဆုသူကတည်ထားတယ်အဲ့လမ်းနဲ့ဇေဒီနဲ့ရဲ့ဘေးတစ်လျှောက်မှာဇေဒီကိုသွားတဲ့လမ်းတစ်လျှောက်မှာသူကအဲတပြေပင်လေးတွေခရီးပင်လေးတွေသူကစိုက်ထားတယ်ပြီးတော့အဲ့ခရီးပင်လေးတွေရဲ့နောက်မှာသူကမြောင်းလေးဖောက်ပြီးသူကကြာပင်လေးတွေသူကစိုက်ထားတယ်ဆိုတော့ဒီအဖိုးအဖွားတွေကအဲ့ဒီခရီးတန်းလေးကနေလျှောက်ခရီးပွင့်လေးတွေကောက်ပြီးလို့ရှိရင်ဟာဒီဇေဒီမှာဟိုဟာပေါ့နော်ဘုရားရှိခိုးမြေတားပို့ပေါ့ဒီပန်းကပ်ပေါ့အဲ့ပြီးလို့ရှိရင်လျှောက်တဲ့လမ်းတစ်လျှောက်မှာလဲကြာပန်းလေးတွေကြာပြူကြာနီလေးတွေအများကြီးစိုက်တယ်ဒါလေးတွေကိုရွှင်ရွှင်လန်းလန်းလေးဖြစ်အောင်ဆိုသူကကျမမလာချင်းလာချင်အောင်ဆရာတော်ပြင်ဆင်ထားတယ်အဲ့မှာမြေတားတရားအိမ်လုံမယ်လဲဆိုရောကျမသွားကြည့်တော့အဲ့နေရာတော့တအားကြိုက်သွားကြိုက်ပြီးတော့ဆရာမောင်ရံပိုင်တော့ကျမတို့လုကြမယ်ဆိုဆုံးဖြတ်ပြီးတော့ဟိုနည်းနည်းစမယ်ပေါ့ဆိုပြီးကျမတို့အစီအစဉ်လေးဆွဲအဲ့လိုဆွဲနေရင်မှပဲကန်ဆိုးစွာနဲ့ဆရာမောင်ရံပိုင်းကစုံသွားတော့ဆက်မလုပ်ဖြစ်ဘူးမေတ္တာတရားရင်မလုပ်ဖြစ်တော့ဘူးပေါ့မလုပ်ဖြစ်တော့ပဲနဲ့နေလိုက်ကောနေပြီးတော့အခုနောက်ပိုင်းကျတော့ဘာဖြစ်လာလဲဆိုတော့အနုပညာရှင်တွေကအဲ့လိုပေါ့အမေတော်ခင်ကြီးတို့ကိုတွေ့နော်ဟိုလာတဲ့ရုပ်ရှင်မင်းသမီးတွေမှမထွန်းအိနာတို့ဘာတို့ထွန်းအိနာဘူတို့ပါဆိုလာလှူကြတာပေါ့အဲ့လိုတွေ့တယ်ဆိုလို့ချင်းသူတို့တအားသူတို့ဝမ်းသာတာပေါ့နေရင်နဲ့ဇမင်းသားဖို့ချစ်ကသူတို့တောနေလေးတခုမှသူတွားပြီးတော့သူဇက်ကတယ်သူဆက်ကတဲ့အချိန်မှာအဲ့ဒီရွာကလေးတဲမှာလာပြီးတော့ဟိုဘယ်လိုပြောမလဲဘယ်မှမသိဘဲနဲ့ပေါ့နော်ဘယ်မှမသိဘဲနဲ့ရောက်လာတဲ့အဖိုးအိုတယောက်ပေါ့ဘယ်မှမသိဘဲနဲ့ရောက်လာတဲ့အဖိုးအိုတယောက်နော်အဲ့လိုပဲရောင်းလဲရောင်းလဲနဲ့ဒီနောက်ကိုရောက်လာဟိုလူကကြွေးဒီလူကပေးနေပေါ့ဒီရွာလေးတဲမှာနေပြီးတော့မှဒုက္ခဖြစ်ပြီးသေသွားတယ်အဲ့ဒီအဖိုးအိုကသူကစောစောကျမပြောသလိုဇက်စကားတို့ဇက်စာတို့လည်းပြောတတ်တယ်ပေါ့ဆိုတော့သူကစုံစမ်းလိုက်တဲ့အခါကျတော့ဇမင်းသားကြီးပလဲစိတ်ဖြစ်နေတယ်နော်ပလဲစိန်ဖြစ်နေဆိုတော့အဲ့ဒါကိုသူကယဉ်ုမနာဖြစ်သူကကျမပြောတယ်အဲ့ဒီအကြောင်းသူကပြောနေနောက်တစ်ခါကျတော့ကိုလူမင်းတို့ကိုဇင်ဝိုင်းတို့ကျမတို့မြတ်တာတရားရင်စလို့တည်းကကိုဇင်ဝိုင်းကသူကပါတယ်သူလုံမယ်ဆိုလုံအဲ့တော့ကိုလူမင်းတို့ကပြောတယ်ဂီတသမားတွေကပြောတယ်အဲ့ဒါနဲ့ကျမတို့ကအဲ့ဒီနေရာလေးကိုအနုပညာစီစာရိတ်ဆိုကဲဘယ်နာမည်ပေးမလဲဆိုတော့အမဘယ်ကောင်းဆောင်ပြီးလုတ်ပေးပါအဲ့တော့စီစာရိတ်အမရဲ့စီစာရိတ်လို့ပဲဒါပေမဲ့အနုပညာသမားတွေအတွက်အနုပညာစည်းစာရိတ်ဆိုပြီးတော့ကျမတို့အခုပလဲမှာစလုပ်နေတယ်ပေါ့အဲ့တော့ကျမပဲဥဆောင်မှာအမပဲဥက္ကဋ္ဌဖြစ်ဆောင်ရွက်ပါဆိုတော့ကျမဟုတ်ပြီကျမတို့ဥဆောင်မယ်ကျမတို့လုပ်ပေးမယ်ကျမတို့စည်းစာရိတ်ကအမှုဆောင်တွေကလည်းပဲစနစ်တကျလုပ်တတ်တယ်နော်ငွေစင်းကအစငွေသိန်းတာထုတ်တာငွေစင်းစောက်လုပ်ရေးအဲ့တော့ဒီလူတွေကဥဆောင်လုပ်ပေးမယ်သို့တော့နေပယ်ဆောင်ကအနုပညာသမားတွေကလည်းပါရလိမ့်မယ်ဆိုပြီးအမှုဆောင်ဖွဲ့တဲ့အကုန်လုံးပေါ့အဲကျမကတော့ဥဆောင်ပြီးလုပ်ပေးပြီဟုတ်ပြီဥက္ကဋ္ဌကဲဒူးဥက္ကဋ္ဌတွေအကုန်ရွေးဂီတကတယောက်ရွေးစာပေရရွေးနော်ရုပ်ရှင်ရရွေးသဘင်ရရွေးပေါ့အဲ့ခါကျတော့သဘင်ကကိုဖို့ချစ်ဖြစ်လာတာပေါ့ရုပ်ရှင်ကကိုလူမင်းပေါ့ဟမ်ဂီတကကျတော့ကိုမြမိုးအောင်ပေါ့နော်အတွင်းရေးမှုအဖွဲ့ထဲမှာလည်းပဲဒီကိုအယိုးတို့ဟလားဟိုကိုစင်ဝိုင်းတို့ဘာတို့ပေါ့အနုပညာရှင်တွေပါကြတာပေါ့နော်အဲ့ဒါဘာကြောင့်လဲဆိုရင်စီစာရိတ်ကိုကြည့်ပြီးတော့အနုပညာစီစာရိတ်တစ်ခုထပ်ပေါ်လာပရဟိတလုပ်ငန်းဟာတစ်ခုလုပ်ပြီးဆိုဇက်တိုက်ဇက်တိုက်ဖြစ်လောက်ရတတ်တယ်လေအဲ့ဒီဇက်တိုက်ဇက်တိုက်လောက်ရတဲ့နေရာမှာလဲပဲနှလုံးသားလှတဲ့လူမှသူများဒုက္ခကိုခံတာပေါ့နော်ငါအဖြစ်ဒီနေရာမှာဥက္ကဋ္ဌဖြစ်ရမယ်အတွင်းရေးမှုဖြစ်ရမယ်ငါဥဆောင်တဲ့သူဆိုပြီးတော့ငါလောက်တာဆိုတဲ့နာမည်ပဲကြီးကျင်တဲ့သူမျိုးဟာကြာရှည်လောက်လို့မရဘူးတကယ်ကိုဒုက္ခခံအနစ်နာခံနိုင်တဲ့သူတွေပါကြာရှည်လောက်လို့ရတယ်ကျမအခုဘာမှပြမတယ်လားကျမနိုင်ငံသားမှာသွားပြီးတော့တင်တန်းနေသွားတက်တဲ့အခါမှာကို့ကြောင့်နှလုံးသားလှတဲ့သူတယောက်ကြောင့်နော်ပတ်ဝန်းကျင်ကြီးတစ်ခုပြောင်းသွားတာကျမတို့အဲ့လောက်မလုပ်နိုင်နေဘူးနော်ခုမှ
นั่นลงนั่นหลายหลุดเดียวจังให้ย้อนยุติย้อนลงป้าวันจันทร์นี้ตะคุลงเปียงนัวเลยอุปมาเลยตะคุเด็กแกจะมาติงเงียอะไรนะจะมาอยากให้เด็กตาเลยตะคุอะไรจะมาเบี้ยวจังมาเลยแล้วก็ล่าเสมาสุดละจะมาอะไรตู้จังจะมาเบี้ยวจังลูกนะอะไรปู่กูก็จะมาดูบูรพาตาบ้าตู้ตัวมีมาไม่หุบบ้าบูรพาตาบ้ามีมาเราไม่หุบบ้าวมีมาลุงยังไม่หุบบ้าวท้ายลุงยุติย้อนบ้านะจ๊ะจะมาหน้าท้องจะเสร็จลงอ่ะท้ายเนี่ย กัมพูชาเย่มาเลเซียเย่จะมาตัวไปเดียวมาแต่ท้องเสียดงวะนั่นท้องเสียดงวะท้ายเนี่ยกัมพูชาเย่มาเลเซียเย่นั่นท้องจะเสียมาอินเดียเย่จะมาตัวไปเดียวจะมาอย่างประเทศดั้งเงินนี่มาต้องเว้ยมาเป็นยังไงจะมาตัวติงเงินอะไรปะนะสักนั่นลงน่าล่าเย่อันนี้อาจจะด้วยลงลงไหนมาเลยประเทศดั้งมาเลยด้วยปะนั่นลงน่าล่าวิเศษน่ะเก่าเนี่ยอันนี้อาจจะด้วยจะมาเลือกลงไหนเนี่ยอันนั้นลูกเก่าลูกขวาร์ปะ ดาวิเม่อะไรลูกเขาเนี่ยโตยังโบลูกหนึ่งมาบ่นะนั่นลงนั่นหลาเลยจะมาเปลี่ยนยาบ้าเปลี่ยนว่าเย่โบลูกหนึ่งมาเป็นไอ้เรื่องฮะลูกอัดเด็กเป็นยังไงงั้นต้องอยู่ไหมสูบเลยจะมาตัวอะไรอะไรแต่เจ้าหนูจะมาดูอะไรจีบ้าไปนะกูจะมาดูลุงเอริกูจะมาดูอะไรจะมาดูเต็มไปเนี่ยอะไรกูจะมาเจออะไรอังฟังเลี้ยงลุงมือวันเจเนี่ยปราฮิดาเต็นนั่นเจ้าสระเนี่ยยังมาสิเดียปราฮิดาจะมาดีกู แต่พ่อเองนายยาวพอไปด้วยจะมาไอ้เต็นนั่นเจ้ามาจะมาเต็มไปเนี่ยจะมากูเรียนเต็งเงี้ยเรียนปัญญาดีเนี่ยไปดูฮารีก้าจะมาดูแม่มาเนี่ยมาชีเรียนปัญญาเชนี่เนี่ยนะตัวเป็นไหนเนี่ยจวนจีนปัญญาเชนี่เนี่ยตัวเชื่อสมุทรเนี่ยบอกโอ้มาทว่าป้าวันเจนทิ้งทิ้งยิ่งสวยเสียอุทธรณ์เต็มไหมเสียมาตัวเดียวตั้งเส้นเต็มนะเสียมาจูโร่เต็มไหมบอกเสียมีมังจะรู้กูเอาไปจะรู้เต็มไหมบอกนะดีรู้ไหมบูรพาตาเอชิกันเนี่ยนะ ลุงเอเยนเจลิมาเต็นนั่นสวยตีลาเตียวจะมาดูว่าตีลาโก้จะมาดูว่าเย็นตีวิดออกมาแต่ช้าเต็มมาบาเบลลุงโลเยจีซงฮะโก้เจนตีลาเยจีเดลิปราฮิดาโลโบรองโก้เจนตีลาเยจีเดลิปราฮิดาธรรมะสุราลูกเชนะลูกอันปู่กูจาร์มาโก้ทมิ่งโก้สาวิสัสสันเดตุเดลิอะไรอ่ะลุงเอเดลกายมาลูกพิสิเดลกายมาตีลาไม่ใช่การงมยาแต่จำมือจะมาดูว่าปัตมาอุโซมาจะมาดูน้ำมันติกาจะมาดูโก้เจนตีลาอุซาปีเดอะไรข้ามาเสียมาดอกเห็นลาเต็นโล เสียมาดอกอีดังรู้ป่ะน้องเสียเราเชื่อสิ่งนี้นะเดี๋ยวไปดิไอ้ลูกมีบาดอะไรก็ไม่รู้เหมือนกันนะป่ะจวนจีนะน้าบุรีเพื่อนสิ่งที่มาเล่าเดี๋ยวส่วนลีดาชิบดูแมเนจเมนต์รู้ป่ะน้าลุงมุสซาสันยี่เดียซีมังคังเว็บมูเดียทารีเลจะมาดูอะไรนะป่ะน้าดูการลูกดงมีสิ่งที่ลงมูเดียป่ะทารีบอกอะไรเป็นยังไงเต้นไหนโมดีเจ้าโมพูดไหนโมด้วยจะมาน้าท้องสิกะเอ็นยาเอ่อกัมพูชาเย่ไทยเย่มาเลเซียเย่จะมาตัวไปดูเป็นยังไงตัวเต้นเนี่
တွေကအများကြီးပါအများကြီးမှာကျွန်မအများကြီးတွေ့ခဲ့တယ်ဒါပေမဲ့အမတန်ကျွန်မပေါ့အဲ့ဒီထက်ကမှနံပါတ်1ဖြစ်တဲ့ထိုင်းနိုင်ငံရဲ့ချမ်ဘူရီဆိုတဲ့ရွာကလေးပေါ့ထိုင်းနိုင်ငံထိုင်းနိုင်ငံအရှိပိုင်းကချမ်ဘူရီရွာမှာကျွန်မသဘာဝပတ်ဝန်းကျင်ထိန်းသိမ်းသွားတက်တယ်အဲ့ချမ်ဘူရီမှာကျွန်မတက်လာသွားနေခဲ့တက်လာသွားနေခဲ့တဲ့အခါကျတော့ကျွန်မတို့ဒီတန်တန်းကိုဒီကနေ့ဝင်တယ်ဝင်တယ်ဆိုလို့ရှိရင်မနေ့ပိုင်းရောက်သွားတယ်အဲ့ချမ်းမူရီဆိုတာဟာထိုင်းနိုင်ငံရဲ့အရှိတ်ဘက်အစွန်းလောက်မှာကြတယ်ဟမ်ဟိုပြောမှဆိုတော့တတော်လေးကိုဝေးတဲ့နေရာပေါ့နော်ထိုင်းဘန်ကောက်တို့ကဘာလို့ဆိုအမတန်ဝေးတဲ့နေရာအဲ့ကျွန်မတို့မနေ့ပိုင်းကျွန်မတို့ရောက်သွားတယ်ရောက်သွားပြီးရေမိုးချိုးအညာပြီးတော့ညနေကျွန်မတို့တင်တန်းကမနေ့ဖြန်မနေ့တင်တန်းတင်ရမှာဆိုဒီညမှာတင်တန်းကြောင်းရရာဆိုရင်တင်တန်းကြောင်းရရာဆိုရင်ကျွန်မတို့ရှင်းပြရှင်းပြတော့ဟာဒီချမ်းမူရီဆိုတဲ့ရွာကြီးတစ်ရွာလုံးဟာကျွန်မတို့ projector နဲ့ပြဟမ်အဲ့ဒီတုန်းကသွားတဲ့တုန်းကဆိုကျွန်မတို့သွားတဲ့2008ကဆိုလို့ရှိရင်ကျွန်မထင်းထင်းပေါ်ပေါ်သွားတာမဟုတ်ဘူးအဲ့ဒီအချိန်တုန်းကပရဟိတသမားတွေကျွန်မတို့ပရဟိတလောက်ရတာရာဇဝတ်သားတွေလိုပဲနော်အစိုးရကမကြိုက်ဘူးမကြိုက်ဘူးကျွန်မတို့ဘာလို့လို့မကြိုက်ဘူးဘာလို့ထင်တယ်လဲဆိုတော့ပရဟိတအဖွဲ့အစည်းတစ်ခုခုများအင်အားကြီးလာရင်ပရဟိတအဖွဲ့အစည်းတစ်ခုခုများအင်အားကြီးလာပြီးကောင်းတာတွေကြီးပဲသူတို့တွေရွေးချယ်လုပ်နေရင်မကောင်းတာလုပ်တာတွေပို့ပို့ပြီးထင်ပေါ်လာမှာဆိုတာမကောင်းတာတွေထင်ပေါ်လာလို့ရှိရင်ကောင်းတဲ့အဝန်ဝန်းကြီးကမကောင်းတဲ့အဝန်ဝန်းကြီးကိုလာပြီးတိုက်ခိုက်မှာဆိုတာ။လူတွေအသိဉာဏ်ပွင့်သွားမယ်။နော်ပြီးတဲ့အခါကျတော့ဒုက္ခတွေတွေကိုကယ်တာတွေများသွားမယ်။အဲ့လိုအခါကျလို့ရှိရင်ကောင်းတာနဲ့မကောင်းတာနဲ့ရှင်လိုက်ကောင်းတာအကောင်းလာလို့ရှိရင်မကောင်းတာကပို့ပြီးတော့ထင်ပေါ်သွားမှာပေါ့လူသိသွားမှာပေါ့။အဲ့ဒီအခါကျတော့ပရဟိတသမားတွေကရန်သူလိုပဲကျမတို့ဘာလုပ်လို့ခိုးဝှက်လို့ရတာနော်အဲ့လိုကောင်းတာလုပ်တာတော့မှစခိုးလို့ရတယ်ဆိုတော့သီလကကျိုးပြီ။ကျမတို့စီမှာအကုန်လုံးရာဇော့သားကြီးပဲနော်အကုန်လုံးရာဇော့သားကြီးပဲအချိန်မီဖမ်းပြီးတော့ဆွဲစီလို့ရတယ်နော်ဒါပေမဲ့ကိုယ်စိတ်နှလုံးကအများအတွက်ရည်ရွယ်ပြီးတော့လှုပ်ရတဲ့အတွက်ကျမတို့ကအရာရာဘေးကင်းတာလေ2008ကဆိုကျမပြည်ပကိုထွက်ခွင့်မရဘူးန
ทุกคนมีอาวุธปราหิตาธรรมะที่เอาพิเศษได้ด้วยปูบิดอมยาระบ่ฮะไอ้เราจะมาเราขอตัวยาเลยขอตัวยาเราบลูปงนั้นเนี่ยตัวเดียวเลยกับยาเสียจีอุดเอ็มูอเมริกาก็ถอดมังบาจันสุรานะตัวเนี่ยนักคนนั้นเองก็นั่นเองยังมังบาจันเลยกูบาจันเลยมาปนเลยนั่นเองบ่จะมาทำยังเอาไม่ไหมจะมานั่นเองทำทำยังเลยฮึไอ้เราถอดไอ้เราหัวก็ขอละจะไปก็ขอเลยตักดูดิวารีก็ปมาบีอ่ะขอขอว่าเลยสุราตีตีเนี่ยก็ตัวเราเลยบลูลูမျိုးတွေကိုခေါ်တာလဲဆိုတော့ဘာသာ၄မျိုးဘာသာ၄မျိုးပါတယ်မြန်မာအစ္စလမ်ခရစ်စတန်ဟိန္ဒူဘာသာ၄မျိုးလူမျိုးပေါင်းစုံနော်မြန်မာကချင်ကရင်မွန်ရခိုင်ရှမ်းနော်ကဒူးကနန်ကယန်းလီစုနာကတောင်ယိုအကုန်ပါတယ်30နဲ့မှ၄ယောက်တယ်အဲ့လူ34ယောက်ကခိုးပြီးသွားရတာလीဒါပေမဲ့ဒါဝပြန်ပြီးတော့ပို့ပြီးတော့လေးလာစီးပူးပြီးတော့ဒီမှာပြန်ပြီးဖြစ်နိုင်တာကကျမတို့ကတော့ပို့ပြီးဖြစ်နိုင်တာပေါ့ဘာလို့ဆိုတော့တိုင်းသားတွေကတအားနော်ဘာသာစကားဥမာကျမဆိုလို့ရှိရင်စကားပြန်နဲ့တင်လို့ရတာပေါ့သူတို့ဆိုစကားပြန်ကမြန်မာလိုပြန်ပြောတာတောင်မှပဲဟိုတော်တော်ကိုလေမြန်မာစကားတောင်မှတော်တော်ကိုသူတို့မှဟိုတချို့ဆိုခက်ခဲချင်းချင်းတင်ရတာဟိုအဲ့ဒီတုန်းကကျမတို့အသက်ဆုံးပြီးသွားခဲ့ရတာပေါ့အဲ့ဒီချိန်မှာကျမတို့သွားတင်ခဲ့ရတယ်ဟာအဲ့တော့အဲ့ဒီချမ်းမူရီဆိုထိုင်းမှာတလပြီးတော့မလေးရှားမှာတလကမ္ဘောဒီးယားမှာတလကမ္ဘောဒီးယားကြတော့နိုင်ငံကြီးပေါ့အဲ့ချိန်ခါမှာဗာလဲဆိုတော့ခမာနီကြီးခမာနီအုပ်စုတွေကနေဂျန်တဲ့ကဘာစစ်ခုံရုံးဒီစစ်ခုံရုံးတင်တော့အဲ့မှာဟင်းစီဆိုတာတယောက်ဂျန်တယ်လေသူတို့6ယောက်လေခမာနီပိုးပေါ်တို့6ယောက်6ယောက်မှာတယောက်ဂျန်တယ်လေအဲ့တယောက်ကိုတရားစီစဉ်တာပေါ့နော်အဲ့ဒါပေါ့အဲမလေးရှားကြတဲ့အခါကျတော့အစားအစာနဲ့လူသုံးကောင်အန်တရပေါ့ဒီမှာကျတော့တဘာဝပတ်ဝန်းကျင်ထိန်းသိမ်းရေးပေါ့ထိုင်းမှာအဲ့တော့ကျွန်တော်တို့အဲ့ချမ်းမူရီဆိုတဲ့ဒေသကြီးကိုရောက်သွားတယ်အဲ့ဒေသကြီးရာနော်စိန်လန်းပြီးတော့မှเนาะစိန်လန်းပြီးတော့မှအသီးအနှံနေเนาะဟိုဆက်ရုံအလုတ်ရုံနေเนาะအများကြီးပဲအဲ့ဒီចောင်းကြီးမှာအဲ့ဒီချမ်းမူကြီးဆိုတဲ့ဒေတာကြီးမှာထိုင်းကနေပြီးတော့ចောင်းသားတိုင်းသွားပြီးလေ့လာရတဲ့နေရာပေါ့အဲ့လိုကျွန်တော်တို့ကသွားတင်တော့မတင်ခင်မှာညဘက်မှာကျွန်တော်တို့ projector နဲ့ထိုးပြီးတော့မှအဲ့ချမ်းမူကြီးရဲ့သမိုင်းကိုပြချမ်းမူကြီးသမိုင်းကိုပြတော့လွန်ခဲ့သောအနှစ်20ကလွန်ခဲ့သောအနှစ်20အထိပေါ့ဟိုထိုင်းနိုင်ငံစတင်ကတည်းကလွန်ခဲ့သောအနှစ်20အထိဟာဒီချမ်းမူရီဒေသမှာရှိတဲ့သူတွေဟာအကုန်လုံးဟာလယ်ယာမြေတွေနဲ့တောင်သူလယ်သမားတွေကြီးပဲအားလုံးချမ်းမူရီကလယ်သမားတွေနေတဲ့ရွာအားလုံးကလယ်သမားတွေကြီးပဲကျမ်းမာတန်ဆောင်းသောလယ်သမားတွေဟာဒီချမ်းမူရီမှာစိုက်တဲ့စဘာတွေအကုန်လုံးဟာထိုင်းတနိုင်ငံလုံးစားတာထိုင်းတနိုင်ငံလုံးစားရတဲ့စဘာတွေကိုချမ်းမူရီကချမ်းမူရီကနေပြီးတော့စိုက်ကြွေးတာပေါ့အဲ့တော့ချမ်းမူရီကိုထိုင်းနိုင်ငံကကျေးဇူးရှင်များအဖြစ်သတ်မှတ်တယ်။ထိုင်းနိုင်ငံရဲ့ကျေးဇူးရှင်တောင်သူလယ်သမားကြီးများပေါ့သတ်မှတ်တော့အဲ့ဒါထိုင်းနိုင်ငံရဝန်ကြီးတွေစီမှာမပေါ့ကျမတို့စီမှာလို့ရှိမှာပေါ့ဆံမြောင်းဝန်ကြီးတို့ကုံသွေးဝန်ကြီးတို့စသဖြင့်ရှိမှာပေါ့နော်စီပွားရေးဝန်ကြီးတို့စသဖြင့်ရှိမှာပေါ့အဲ့ဒီချမ်းမူရီဒေသမှာရှိတဲ့တောင်သူလယ်သမားတွေဟာမိသားစုတစုကိုအိမ်တော်ဦးစီးတယောက်ပေါ့မိသားစုတစုမှာလေပနဲ့ဧကပိုင်နေဆိုတာသူတို့မှဆင်းရှိပြီးသားအဲ့ဒီပိုင်တဲ့လေဧကကနေပြီးတော့စဘာပေါ်ချိန်မှာစဘာဘလောက်တွင်းတယ်ဆိုတာသူတို့မှရှိပြီးသားအဲ့ဒါတွေကိုအများနဲ့နှစ်ဆင့်တွင်းတယ်အဲ့ဒါတွေကိုနှစ်ဆင့်တွင်းပြီးတဲ့အခါကျတော့မှအဲ့ဒါတွေကိုချိုင်းတိုင်းမှာပြန်ပြီးအစိုးရပြန်ဖြန့်ပြီးတော့စားတာပေါ့နော်အဲ့ဒီလိုကျမတို့ကိုမပြခင်ပေါ့ projector နဲ့ပြတဲ့အချိန်အနှစ်20ပေါ့အနှစ်20ရဲ့အရှိမအဲ့ဒီလိုကျွေးလာတာနော်ဒီစဘာတွေစိုက်လာစိုက်လာအဲ့လိုစိုက်လာရင်းနဲ့မှတစ်ဖြည်းတစ်ဖြည်းနဲ့သူမိဘဘိုးဘွားဘီဘင်တွေလက်ထက်ကစိုက်လာရင်းထဲမှာအခုနောက်ဆုံးမျိုးဆက်မှာပေါ့အနှစ်20ရရှိမျိုးဆက်ပေါ့အဲ့ဒီမျိုးဆက်ကြတဲ့အခါကျတော့စဘာတွေကအထွက်နည်းလာစဘာအထွက်နည်းလာတယ်စဘာကတဝက်လောက်ပဲပထမပေါ့နော်ထွက်နေတဲ့ကာလကနေပြီးတော့မှပေါ့နော်သူ့ဘိုးဘွားဘီဘင်မိဘတွေတည်သွားတဲ့အခါမှာသူ့သားသမီးတွေလက်ထက်ပေါ့အဲ့ဒီသားသမီးတွေလက်ထက်မှာသူတို့စဘာပထမမှာမိဘတွေရှိတဲ့အချိန်မှာပေးတယ်သူတို့ကြီးပဲကြံတဲ့အချိန်ကျတော့ဖြစ်ဖြစ်နဲ့စဘာကယော့ယော့ပြီးတော့ပေးတယ်ရော့ပေးရကနေပြီးတော့မှတဝက်လောက်ပေးတယ်တဝက်လောက်ပေးရင်တိုင်းပြည်နဲ့နဲ့ထိခိုက်သွားပြီလေအရင်တော့ကတို့ကပေါပေါတည်တည်တို့စားနိုင်တောင်းနိုင်လှူနိုင်တန်းနိုင်တို့သူဆန်နေသူလောက်တယ်နောက်ကျတော့တဝက်လောက်ရှိလာတဲ့အချိန်ခါမှာလောက်ငှယုံပဲရှိတော့အဲ့တဝက်လောက်ကနေပြီးတော့နောက်တစ်ခါကျတော့ကတစ်ပြေးတစ်ပြေးနဲ့၄ဘုံ၃ဘုံ၃ဘုံ၃ဘုံ၄ဘုံ၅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 ဘုံလောက်ရှိလာတဲ့အခါကျတော့စဘာကယော့လာတော့ဒီချမ်းမူရီကပေးတဲ့စဘာယော့လာတဲ့အခါမှာဒီနိုင်ငံမှာစဘာတွေစနေပြန်ပြီးတော့ဖြတ်မှုလို့အတွက်အင်အားမလောက်ငှတော့မလောက်ငှတော့သူတို့ကဘာလို့လဲဆိုတော့တခြားနိုင်ငံကသူတို့ကစံဝယ်ရတာပေါ့မြန်မာပြည်ကဝယ်တယ်ပြီးတော့အိန္ဒိယကဝယ်တယ်ပေါ့အဲ့လိုဝယ်ပြီးသူတို့က
တော့ကတော့အစိုးရကနည်းနည်းမြေခုံးနည်းနည်းလှုပ်လာတယ်။ဘာဖြစ်လို့ဒီကငါတို့စဘာအပြည့်မပြီးတော့တာ။ရော့ရာကနေပြီးတော့တဝက်ကနေပြီးဖြည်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 းရော့သွားတာ။နောက်ဆုံးကျတော့လုံးဝမပြီးတော့။လုံးဝကိုစဘာမပြီးတော့။မပြီးတော့အကုန်လုံးဝယ်စားတော့အစိုးရအဖွဲ့ကတော်တော်တုံလှုပ်လာ။နော်။ဘာဖြစ်လို့ဒီရွာကဒီလိုဖြစ်သွားရတာလဲ။သူတို့မှလည်းပဲနော်အခုလည်းထိုင်းမှာလည်းဆန္ဒပြတာတွေပါနေရှိတာပဲလေတဖြည်းဖြည်းနဲ့အာဏာလုဝဲတွေအများကြီးရှိလာကြတယ်လေရှိလာတဲ့အခါကျတော့အဲ့နိုင်ငံရေးကိုသူတို့ဦးစားပေးရတဲ့အခါမှာဒီဘက်ကိုသူတို့မလှည့်နိုင်သေးဘူးပေါ့စီးပွားရေးဘက်ကိုမလှည့်နိုင်သေးဘူးဒါပေမဲ့တော်တော်တော့သူတို့အခြေအနေပြက်နေပြီတခြားနိုင်ငံကဆောင်ဝယ်စားတာနဲ့ကိုယ့်နိုင်ငံကဆောင်ကိုစားတာမတူဘူးလေနော်မတူဘူးအနှစ်သာရအပြင်ရောနော်ငွေကုန်ကြေးကျများတာနိုင်ငံဘဏ္ဍာတွေထိခိုက်လာပြီထိခိုက်လာတဲ့အခါကျတော့ငါတို့ဘာလုပ်မလဲဟောဒီရွာကိုသွားပြီးတော့ဒီရွာမှာစဘာပြန်စိုက်ဖို့လို့လုပ်ရတာဒီရွာသူရွာကတောင်သူလေသမားတွေကဘာလုပ်နေကြလဲစဘာမဆိုင်ခွဲနဲ့ဘာလုပ်နေကြလဲသို့မဟုတ်လို့ရှိရင်သူတို့စဘာမဆိုင်ဘူးလို့မထင်ဘူးဒီဆိုင်တဲ့စဘာတွေဟာပထမသူတို့တဝက်ပေးတယ်တဝက်ကိုခိုးရောင်းတယ်ပေါ့အပြင်ကိုခိုးရောင်းမယ်နောက်ကျတော့တဖြည်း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 နဲ့ဒါဟာအပြင်ကိုပဲရောင်းစားတာပေါ့အစိုးရထက်ကိုဈေးပို့ပြီးတော့ပေးလို့သူတို့ရောင်းစားတယ်နော်နောက်တစ်ခါကျတော့ခင်မီဖွံ့ဖြိုးတိုးတက်မှုတွေရှိလာပြီလေတိုးတက်လာပြီဆိုတော့အဲ့ဒီရွာကလေးရဲ့နော်တစ်ဖက်မှာလည်းပဲကန်းချီတွေရှိလာပြီကန်းချီတွေရှိလာတဲ့အတွက်ကြောင့်မို့လို့ကုံစီသင်းမောတွေဆိုက်ကပ်လာပြီနော်ကုံပစ္စည်းဖလှယ်မှုတွေရှိလာပြီအဲ့ဆိုက်ကပ်လာတဲ့ကုံစီသင်းမောတွေကနေပြီးတော့သူတို့ရဲ့ဆံကိုသူတို့အဲ့လိုတခြားကိုတခြားတဲ့နိုင်ငံကိုရောင်းစားရင်သူတို့ပတ်စံပို့ရမယ်လေအစိုးရကိုရောင်းနာနေဆိုင်သူတို့ပတ်စံပို့ရမယ်ဆိုအဲ့ဒီလိုအဲ့ဒီလိုလုံနေရင်လည်းနောက်ဆုံးငါတို့ကမပေးတော့တာပဲလို့သူတို့ကသဘောပေါက်လိုက်တယ်အဲ့တော့သဘောပေါက်တော့မဖြစ်ချေတော့နော်ဒီရွာတော့ငါတို့သွားပြီးတော့အာနာသုံးပြီးစဘာပြန်ဆိုင်ခိုင်းမှရတယ်နော်မဆိုင်ခိုင်းခင်ကိုအဲ့ဒီရွာကသူတွေစဘာတွေစိုက်ပြီးတော့နော်ငါတို့ကိုစဘာပေးခိုင်းမှရတယ်သူတို့စဘာတွေဘယ်ကိုရောင်းနေသလဲသွားကြည့်ဆိုပြီးတော့ကျမတို့စီမှာဆိုထောက်လန်းရေးလိုမျိုးပေါ့နော်အဲ့လိုမျိုးသူတို့အထောက်တော်တွေလွှတ်လိုက်လွှတ်လိုက်ပြီးတော့သူတို့သွားတဲ့အခါကျတော့စဘာစိုက်ပြီးတော့သူတို့စိုက်တဲ့စဘာတွေကိုဘယ်နိုင်ငံကိုသူတို့အဲ့ဒီကနေတင်ဖို့ရောင်းချနေတယ်သွားကြည့်ကြသွားကြည့်တော့အထောက်တော်တွေကပြန်လာတဲ့အခါကျတော့ဘယ်နိုင်ငံမှမရောက်ဘူးစဘာလည်းမဆိုင်တော့ဘူးသူတို့ကစဘာမဆိုင်တော့ဘူးစဘာမဆိုင်ခွဲနဲ့သူတို့ရဲ့ပုံသဏ္ဍာန်တွေအကုန်ပြောင်းနေတယ်ရွာကလေးရဲ့ရွာလေးရဲ့လူနေမှုပြောင်းနေတယ်ရွာလေးရဲ့ပုံသဏ္ဍာန်ကတော့မပြောင်းဘူးရွာတဲကလူတွေရဲ့ပုံစံတွေပြောင်းနေကြဟင်ပြီးတော့ရွာနားမှာကခတိုင်းလိုဟိုဒီလိုကိုယ့်ရွာနဲ့ကိုယ့်ဒေသနဲ့မဟုတ်တော့ဘူးအဲ့ဒီမှာဟိုဟာတွေဖြစ်လာပြီဟိုတယ်တွေဆောက်လာပြီနောက်နောက်ပြီးတော့အခါကျတော့ရေကာတာတွေဆောက်လာပြီးအဆောက်အုံတွေရှိလာကြပြီအဲ့လိုတွေဖြစ်လာအဲ့တော့ဒီလူတွေကဘာလုပ်လဲဆိုတော့အဲ့နေရာတွေမှာသွားအလုပ်လုပ်ကြတယ်ဒီနေရာတွေမှာသွားအလုပ်လုပ်ကြတယ်ကာရာအိုကေတွေရှိတယ်အနိုင်ခံတွေရှိတယ်ဟိုတယ်တွေရှိတယ်နော်ဟိုဆယ်ကြီးတွေရှိတယ်အဲ့ဒီမှာသွားပြီးတော့အလုပ်လုပ်ကြတယ်စဘာမဆိုင်တော့နော်လူငယ်တွေကဘာလုပ်လဲယောက်ျားလေးတွေအားကောင်းမောင်းတာနော်ဟိုလူလင်မျိုးတွေပေါ့နော်ဒီတောင်ရတဲ့ကလေရတဲ့ကလူလင်မျိုးတွေကဘာလုပ်လဲဆိုတော့ကဟောဒီဆက်လေတွေနဲ့ငါးခိုးသင်းမောတွေလိုက်ကြငါခိုးတဲ့မော်တွေလိုက်ပြီးတော့သူကငါဖမ်းညားတယ်နော်ငါခိုးကြတယ်အဲပြီးတော့တချို့ကြတော့လည်းပဲတကယ်ဟိုပေါ့နော်ဟိုတရားဝင်တဲ့မော်တွေနဲ့ပေါ့သွားကြတယ်မိန်းကလေးတွေကဘာလုပ်လဲဟိုနင်းဟိုလေသူမပေါ့လုံမဗျို့တွေကနော်တကယ်ကိုဟိုနင်းဖြစ်တဲ့ဟိုဒါဟိုအသွေးအသားအတက်ကြွဆုံးအလှပဆုံးအရွယ်လုံမဗျို့လေးတွေကသူတို့ရဲ့အလှပလေးနဲ့သူတို့ရဲ့ဝတ်တဲ့စားတဲ့ပုံစံတွေအကုန်ပြောင်းကုန်ပြီနော်သူတို့ကဘောင်းမီဖင်ကြက်ကလေးတွေနဲ့အာမျက်နှာမှာလည်းရောင်စုံတွေချဲ့ပြီးတော့ပေါ့နော်တခါတည်းအင်ဂျီတွေကလည်းမလုံတလုံလေးတွေနဲ့ပေါ့အဲ့ဒီဟိုတယ်တွေမှာဟိုတယ်မဲ့လုပ်တယ်အနှိတ်ခမ်းသွားတယ်အဲ့လိုလုပ်ကြတယ်အနှိတ်ခမ်းတွေမှာအလုပ်လုပ်ကြတယ်အဲ့တော့တောင်သူဦးကြီးတွေကကြတော့တောင်သူဦးကြီးတွေကကြတော့အဲ့မှာဆယ်ဆောင်နေတဲ့နေရာတို့ဟိုတယ်ဆောက်တဲ့နေရာတို့နော်အဲ့နေရာတွေမှာသွားပြီးတော့လက်သမားလုပ်ကြတယ်ရွာမှာဘာစပါးမှမဆိုင်တော့ပြီးရဲ့အခါကျတော့သူတို့ကိုယ်တိုင်တောင်မှပဲအဲ့ဒီကနေပြီးတော့ကုံဆိုင်ကြီးတွေကနေသူတို့ကဝယ်ပြီးတော့စားကြတယ်သူတို့တရားလုံးစဘာမဆိုင်တော့ဘူးတဲ့နော်သူတို့လည်းလူနေမှုစနစ်ကြီးလည်းလုံးဝပြောင်းသွားပြီအဲ့လိုပြန်ကြားဟာပြန်ကြားတဲ့အခါကျဟာအဲ့ဒါဆိုတော့မဟုတ်တော့ဘူးဒါဆိုလို့ရှိရင်သူတို့ကအဲ့ဒီနေရာတွေလုံနေတဲ့အခါကျသူတို့တရားတော်တော်ချမ်းသာကြွယ်ဝနေကြပြီလားတိုက်တွေကားတွေရှိနေပြီလားအဲ့လိုလူပေါ့နော်ဒီလူနေမှုစနစ်မြင့်မားနေပြီလားနော်ပြီးတော့ချမ်းသာကြွယ်ဝနေကြသလားအဲ့လိုမေးတဲ့အခါကျတော့မဟုတ်ဘူးတဲ့မချမ်းသာမကြွယ်ဝလှုပ်လှုပ်ဆားဆားပဲနော်သူတို့ကငကွာတဲကဲရတဲလေးပဲအင်္ဂလိပ်ကအင်္ဂလိပ်ပဲနော်တေးသေးလေးပဲအဲ့ဒီအင်္ဂလိပ်တွေတဲကလေးတွေကငုံထွက်သွားလိုက်ရင်သာနော်ရောင်စုံမျက်နှာလေးတွေနဲ့ဘောင်းမီဖင်ကြက်ကလေးနဲ့မလုံးလုံးလေးတွေဝတ်ပြီးတော့လူပုံစံပဲပြောင်းတယ်နော်စီးပွားရေးနဲ့လူမှုရေးအခြေအရတော့မြင့်မသွားဘူးအဲ့လိုဆိုတော့အစိုးရဖွဲ့ကခေါင်းငင်းရိုက်တယ်ထိုင်းမှာကတိတဲ့အတိုင်းမှာပဲစီးမြင်းကမပြန်စစ်နဲ့လေ
သူတို့ကစိမျက်ငံမရင်စနဲ့ဘယင်ရှိတယ်နော်ဘယင်ကမှဘယင်ကဟာဒီအုတ်ချုပ်ရည်တဲ့ကိုဝင်မပါဘူးနော်ဘယင်ကတိုင်းပြည်စီမံခန့်ခွဲရည်တဲ့ကိုဝင်မပါဘူးဘယင်ကအမတန်ကိုမြတ်တာတရားကြီးမားတယ်နော်သူတို့တိုင်းပြည်သူပြည်သားတွေကိုချစ်တယ်တိုင်းသူပြည်သားတွေကလည်းဘယင်ကိုချစ်တယ်ဘယင်ကအခါကြီးရက်ကြီးတွေမှာဥပုပ်တရင်စောင့်မယ်နော်သူ့မွေးနေ့မွေးလာဒီမှာစောင့်မယ်တခါတလေကြရင်သူတို့တိုင်းသူပြည်သားတွေအတွက်သူအဋိဌံဝင်မယ်ပြီးလို့ရှိရင်သူမြတ်တာပို့မယ်အမြတ်တမ်းဝင်မယ်နော်နောက်ဘုရင်သမီးတော်သီရိတုံကပရာဟိတအမှန်တန်စိတ်ဝင်စားတယ်ပရာဟိတကျောင်းတွေကိုသွားမယ်နော်အဲ့ဒီပရာဟိတနဲ့ပတ်သက်တဲ့လူမှုရေးလုပ်ငန်းတွေလုပ်မယ်ဘုရင်ကသူ့စီးပွားနဲ့သူနော်သူတို့မိသားစုစီးပွားရေးနဲ့သူတို့ဒီလုပ်ငန်းတွေကိုသူတို့လုပ်ပေးတာလေဆိုတော့ဆီယမနုနုရဲ့အင်ဝါဆိုရင်ဂျုံလုံးဂျုံခဲ့ရတယ်လေသူတို့ဘုရင်ကသူတို့တိုင်းသူပြည်သားတွေကိုဘယ်လောက်ချစ်တယ်လဲဆိုရင်ရာသီဥတုကြောင့်နော်ရာသီဥတုတံခံရရင်တော့မတိုင်းသူပြည်သားကိုသူကမကြည့်ရဘူးအမတန်ပူပြင်းတဲ့ຫນွေကာလအမတန်ပူပြင်းတဲ့ຫນွေကာလမှာခါရဲပူလောင်ပြီးတော့အိုက်ဆက်ပြီးတော့မတိုင်းသူပြည်သားနေနေမထိထိုင်မထိဖြစ်နေတဲ့အချိန်ခါမှာဘယင်ကမိုးအတုရွာပေးတယ်နော်သူ့ရဲ့ပတ်စံနဲ့သူသူ့စီဝါနဲ့သူ့ပတ်စံနဲ့သူလေးမြန်နေငှားပြီးတော့မှနော်ဒီလိုရေခဲကြောက်တယ်ဓာတုပစ္စည်းတွေနဲ့ပေါ့နော်သူကလေးရင်နေဝဲပြီးတော့မှတနေပြီးတနေမှသူကမိုးတူရွာချပေးတယ်နော်အမနုနုရင်ဝါဆိုလို့ရှိရင်သူကြုံခဲ့ရတယ်အမတန်အိုက်ဆက်ပူလောင်နေတဲ့အချိန်ဘလို့မှနေလို့မရတဲ့အချိန်မှာကောင်းငင်ကလေးမြန်တန်နေကြပြီလေးမြန်နေကြပြီးတဲ့နောက်ပိုင်းမှာတဖြည်းတဖြည်းနဲ့အမုံအမွားလေးတွေကကြလာပြီးအေးမြတဲ့တောင်အေးမြတဲ့အရသာလေးကိုခံစားရပြီပြီးတော့ဒီအောက်ဘက်ရောက်တဲ့အခါကျတော့မိုးဆက်မိုးပေါက်တွေကြလာပြီဆိုရင်အဲ့ဒါဘယင်မိုးပဲအဲ့ဒီခါမှာကလေးတွေကအင်ကြီးချုပ်ပြီးတော့လမ်းမကိုပြေးထွက်ကြတယ်။လူကြီးတွေကလည်းပဲအင်ချက်ဒဇမိတ်အောက်ကလေးတွေထွက်ဝရန်တောက်ကိုထွက်ပြီးတော့မှကောင်းငင်ကိုမော့ကြည့်ပြီးတော့ဖိုးလွန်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 ဆိုပြီးတော့လိုက်ကြည့်တယ်။ဖိုးလွန်ဆိုတာဘယင်မိုးတဲ့။ဘယင်ကြီးကသူတို့ပူအိုက်နေတာကိုနော်အဲ့ဒီဆင်းရဲဒုက္ခဒဏ်ကိုခံနေရတာကိုမကြည့်ရလို့မိုးရွာချပေးတာ။ဘာလို့ဆိုဘယင်ကအဲကွန်နဲ့နေနိုင်တယ်လေ။ရွာတွေကကလေးတွေအဲကွန်နဲ့မှမနေနိုင်တာ။နော်အဲ့ဒီလိုမျိုးဆိုတော့သူတို့ဘယင်ကိုချစ်တာပေါ့။ဒါကြောင့်မလို့ထိုင်းရောက်ကြပါမယ်နော်ထိုင်းနိုင်ငံငါသူတွေဟာလေသူ့အိမ်မှာဖျားစင်တာမရှိနေရမယ်နော်ဘယင်ရုပ်ပုံရှိတယ်နော်ဘယင်နဲ့ဘယင်ကတော်ရဲ့ရုပ်ပုံရှိတယ်ပြီးတော့ဆိုင်နေမှာရှိတဲ့လမ်းနေမှာရှိတဲ့ဘယင်ကိုသူတို့တအားချစ်ကြတယ်လေအဲ့ဒီဘယင်ကအမတန်မြတ်တာကြီးမားတယ်ဒါတို့တော်လဲပဲနိုင်ငံစီမံခန့်ခွဲအုပ်ချုပ်တဲ့အခါမှာဝန်ကြီးအဖွဲ့ရပဲခန့်ခွဲရတာဘယင်ကစီမံခန့်ခွဲမှုမလုပ်ဘူးဝန်ကြီးအဖွဲ့ကမလုပ်ပြောမလားအာဏာအကုန်ရထားတာပေါ့အာဏာအကုန်ရထားနော်အဲ့တော့အခုဖြစ်နေတဲ့ပြဿနာကချမ်ပူရီနဲ့ဝန်ကြီးအဖွဲ့မှာဖြစ်နေတဲ့ပြဿနာလေအဲ့တော့ဝန်ကြီးအဖွဲ့ကဒုက္ခတွေများနေပြီနော်အဲ့တော့စမ်းမရှိဘူးနော်စမ်းဝယ်သုံးနေရပြီနော်ဘဏ္ဍာငွေတွေလည်းအများကြီးကုန်တယ်တရားသူတွေစမ်းမပေးဘူးစမ်းမပေးတော့သွားကြည့်တဲ့စံနေဘဲကိုရောင်းနေလဲလို့သွားကြည့်ခိုင်းတယ်သွားကြည့်ခိုင်းတဲ့အခါကျတော့ဘဲမှလည်းမရောင်းဘူးနော်သူတို့တော့မှသူတို့စားဖို့တော့သူတို့စိုက်မစားဘူးဘာလုံးနေကြလဲဒီလိုတွေလုံးနေတယ်ဆိုနော်တိုးတက်တာနဲ့အများဆုပ်ယုပ်တာတွေကပါလာတာလေနော်ဒီဘက်မှာရုပ်ပိုင်းဆိုင်ရာတွေတိုးတက်သွားတယ်စိတ်တက်ပိုင်းဆိုင်ရာတွေကဆုပ်ယုပ်ကုန်တယ်မယိုးဖလာကိုမမြတ်နိုးတော့ဘူးနော်ဒီတောင်သူလယ်သမားဆိုတဲ့ဘဝနော်တိုင်းပြည်ရဲ့ကျေးဇူးရှင်ဆိုတဲ့ဘဝဟာရှင်နဲ့နှုံနှမ်းမှာယုံပြီးတော့မှမရကျင်တော့ဘူးမရရင်နေပါစေငါတို့ပေါ့ပေါ့လွယ်လွယ်ရမယ်ဆိုတဲ့ဟာလေးတွေစိတ်တက်လေးဝင်သွားကြပြီနော်ဟိုဘက်ကနေပြီးတော့ရလာတဲ့အလှပတွေအသုံးဆောင်ပြီနော်ဒါလေးတွေကိုတတ်မှတ်တဲ့စိတ်တွေဝင်သွားပြီဒါကိုဝန်ကြီးအဖွဲ့ကသိသွားပြီသိရောမဖြစ်တော့ဘူးဟာဒီရွာတရွာလုံးစဘာပြန်ဆက်အောင်ငါတို့လုပ်ရမယ်တရွာလုံးချွတ်ရွာလုံးချွတ်ခေါ်ရွာလုံးချွတ်အစည်းဝေးခေါ်ခေါ်ပြီးလို့ရှိရင်စဘာတွေကိုသူတို့ကစိုက်ပြီးတော့မှရောင်းနေတယ်ဆိုရင်တော့မှခင်ဗျားတို့တဝက်တော့ပြန်ရောင်းလို့ပြောရအောင်မယ်တဝက်ဖက်ရောင်းတဝက်တော့ကျုပ်တို့ကိုပေးဆိုပြီးတော့သူအာနာနဲ့သိမ်းရမှာအခုတော့သူတို့စားဖို့တော့မရောင်းမနဲ့သူတို့ကနှကန်းနေပြတ်မှဆိုးနေကြတာလက်သေးကျိုးမှဆိုးနေကြတာဆိုရင်တော့အဲ့ဒါတွေကမဟုတ်တော့ဘူးအကုန်လုံးကိုတရွာလုံးကိုပြန်ပြီးတော့မှဒီစဘာပြန်ဆိုက်ခိုင်းမယ်ပြန်ဆိုက်ပြီးတို့ကိုပြန်ရောင်းခိုင်းမယ်ဆိုတော့အဲ့ရွာကြီးတို့အကုန်လုံးရွာထဲမှာရှိတဲ့လူတွေအကုန်စီဝေးခေါ်မယ်စီဝေးခေါ်ပြီးတော့ကျုပ်တို့အာနာနဲ့သွားပြောမယ်ဆိုတော့တို့အချင်းချင်းပြောတာအဲ့ဒီရွာထဲကိုအစီဝေးခေါ်တော့ဘသူတွေလာမလဲတဲ့တက်ကြီးရွယ်အိုတွေနဲ့ကလေးတွေနဲ့ကိုဝန်တွေတွေမိန်းမတွေပဲရှိမှာပေါ့ဘာလို့ဆိုတော့အလုတ်သွားလုတ်တဲ့သူတွေကနေဆက်မှာသွားလို့ရတာဝေးတယ်လေနော်တချို့ကဆိုလို့ရှိရင်သင်မောနဲ့ပါနေပြီနော်တလားမှတစ်ခေါက်အင်ပြန်ရောက်တဲ့လူသုံးလေးလနေမှတစ်ခါလာတဲ့လူနော်အဲ့ဒီလိုလူမျိုးတစ်ပတ်နေမှလာတဲ့လူရှိမယ်အဲ့တော့တကယ်လုံနိုင်ကြိုင်နိုင်တဲ့ဆုံးဖြတ်ချက်ချနိုင်တဲ့သူတွေရှိရမယ်။စောစောကပြောတဲ့လူလင်မျိုးတွေရှိရမယ်။ဦးကြီးတွေရှိရမယ်။နော်။ကောက်ဆိုင်သမားတွေဒီပေါ့နော်။ဒီလယ်သမားလေးတွေလယ်သူမလေးတွေရှိရမယ်။
တကယ်လုံးနိုင်တဲ့သူတွေရှိအမတက်ကြီးရွယ်ဦးတွေသွားပြောလို့တော့အလကားပေါ့ခလေးပုစုခီတွေသွားပြောလို့အလကားအဲ့ဒီလူတွေအကုန်ရောက်အောင်ပြန်စုရမှာဒီရောမှာဒီလူတွေအကုန်စုပြီးမှအဲ့တော့ဘယ်လိုစုမလဲနော်ဝန်ကြီးအဖွဲ့ကလာမယ်အကုန်ပြန်စုပြောစရာရှိတယ်မင်းတို့ကိုနော်လမ်းညွှန်စရာရှိတယ်ဆိုရင်ဘယ်သူမှလာမှာမဟုတ်ဘူးနော်ဟိုလိုဒီလိုနဲ့လှည့်နေမှာပဲအဲ့တော့သူတို့ကအမြန်ဆုံးလူစုနိုင်တဲ့နေ့စဉ်းစားလိုက်တော့ခါကြတော့ဘယင်းဆိုသူတို့သိချက်တာလေရှင်ဘယင်းကိုများအဲ့ဒီရွာကအရှင်လက်လက်မြင်ပြီးဖူးမြော်ရမယ်ဆိုရင်နော်အကုန်လာကြမှာလေဘယင်းကြီးကိုလူတိုင်းအောင်မြင်မှုတာမဟုတ်ဘူးလေတီဗီဖန်သားပြင်မှာမြင်ရမယ်နော်သတင်းစာမှာမြင်ရမယ်နော်ပြီးတော့ဓာတ်ပုံတွေမှာမြင်ရမယ်ဒါပဲရှိတာတကယ်လို့များဘယင်းမင်းမြတ်ကချက်မှုဒီရွာကိုဖူးမြော်ခံကြွမယ်ဆိုရင်ရောက်တဲ့နေရာကလာကြမှာအဲ့ဒါတေးကြတယ်ဘသူဖြစ်ဖြစ်လာတော့မှာအဲ့တော့ဘယင်းကငါတို့အရင်ဆုံးသွားရှောက်ဒီအကြောင်းကိုဘယင်းကိုသွားရှောက်မယ်ရှင်မင်းမြတ်ကူညီပါနော်ကျွန်တော်မျိုးတို့အရှင်မင်းမြတ်ကိုနော်တဲ့ပြီးတော့မှအရှင်မင်းမြတ်ကိုအဖူးမြော်ခံပြီးတော့မှနော်သူတို့ကိုကျွန်တော်မျိုးတို့ပြောချင်တဲ့အဟာကိုပြောရမယ်ကျွန်တော်မျိုးတို့အာဏာသုံးပါပဲဘယ်လိုအာဏာသုံးမှလဲဘာကြောင့်အာဏာသုံးမှလဲဒါကြောင့်ဒါကြောင့်ပါမလုံလို့မဖြစ်တော့လို့ပါဆိုဘယင်းကိုနားလည်အောင်ပြောပြတော့ဘယင်းကလက်ခံလိုက်တယ်ဘယင်းလက်ခံလိုက်တဲ့အခါကျတော့သူတို့ကစာချုပ်ပို့လိုက်တယ်ချက်မှုတွေကျွန်တော်တို့ projector နဲ့ပြနေတာချမူဒီကိုစာကြုံပို့လိုက်တယ်။ချမူဒီတရွာလုံးကအဲ့ဒီမှာတော့တို့အုပ်ချုပ်ရေးအစဉ်အဆက်ရှိတာပေါ့တို့ခရိုင်ရှိမယ်ဟဲ့လား။ဒါကျမတို့လိုပဲပေါ့မြို့နယ်ရှိမယ်ပြီးတော့ကျေးလက်ပေါ့ဆိုတော့ဘယင်ကြီးချမူဒီရွာကိုအဖိုးမျော်ခံကြွရောက်မယ်ဘယ်နေ့ဘယ်ရက်နော်ကာလာတစ်ခုခြားပေးလိုက်တာပေါ့လူစုလို့ရနိုင်အဲ့ဒီခါမှာရွာလူတွေကတို့နားတော်တို့မယုံနိုင်ဘူးတဲ့ဘယင်ကိုဖိုးရမယ်ဘယင်ကဒီရွာလေးကိုလာမယ်ဆိုတာဟာတို့နားတော်တို့မယုံနိုင်ဘူးတို့တသက်မှာဘယ်လိုမှမစင်းစားမိတဲ့ဟာဘယ်လိုမှမျှော်မှန်းလို့မရတဲ့ဟာတကယ်ရောက်မှာနော်သူတို့မလိမ်ဘူးနော်အဲ့ဒီဘက်ကဝန်ကြီးတွေအခုတမျိုးတော့ကြာတမျိုးမပြောဘူးနော်အမှန်တိုင်းပဲပြောတယ်နော်လာနိုင်ရင်လာနိုင်တယ်ပဲပြောတယ်နော်လာရင်လာမယ်ပဲအဲ့တော့သူတို့ကသူတို့အစိုးရပုံမှာသူတို့ယုံကြည်မှုရှိတယ်လေအဲ့ဒီအခါကျဘယင်လာမယ်ဆိုတော့ရောက်လာလိုက်ကြတာဘယ်တော့ဝေးတဲ့သူပဲဖြစ်ဖြစ်ဘယင်မှဖူးပြီးလို့ရှိရင်သိမယ်ဆိုရင်တော့သိပြောပြီးဆိုတဲ့သူတွေအဲ့တော့အကုန်ရောက်ကြတာပေါ့ဟမ်ရွာလုံးကိုနော်ကျမတူတူပြောရရင်အားလုံးပြန်စုမိကြရောပေါ့အားလုံးပြန်စုမိတဲ့အချိန်ခါမှာအဲ့ဒီနေ့မှာဘယင်ကသွားပါတယ်ဘယင်ကြွတယ်ဆိုတော့နောက်တစ်ခါဝန်ကြီးအဖွဲ့ကလည်းအာနာသုံးမယ်ဆိုတော့အာနာသုံးရင်းနဲ့မှပဲအာနာဖီဆန္နာတွေတွေ့ရင်လည်းဖမ်းရစီရအောင်မှာဆိုတော့နော်ဘယင်ရဲ့နောက်မှာဝန်ကြီးအဖွဲ့တစ်ဖွဲ့ဝန်ကြီးအဖွဲ့နောက်မှာစစ်တပ်နော်ရဲစသဖြင့်ပေါ့လုံခြုံရေးပေါ့အများကြီးပေါ့အများကြီးသွားတာပေါ့နော်ဆိုတော့အဲ့ဒီမှာသူတို့ကလူရွေးတယ်နော်ဒီတောင်သူလေသမားတွေစဘာပြန်ဆိုင်ဖို့အာနာသုံးဖို့ဟာသွားတဲ့ဆိုနံပါတ်1ကဘယင်ကအဖူးမြော်ခံမယ်ဘယင်အဖူးမြော်ခံပြီးဘယင်ကမြေတားပို့ဘယင်မြေတားပို့ပြီးလို့ရှိရင်ဘယင်ကဏပြီးပြီနော်သူတို့ကနေပြီးတော့စမဆိုင်တဲ့တောင်သူလေသမားတွေကိုအမိတ်ပေးမယ်နော်မဆိုင်ဘူးဆိုလို့ရှိရင်သူတို့ဒါအပြစ်ပေးမယ်နော်အဲ့တော့အဲ့ဒီအတွက်ဘယ်သူပြောမလဲသူတို့အစိုးရအဖွဲ့မှလူရွေးလိုက်လူရွေးတဲ့အခါကျတော့တောင်သူလေသမားဝင်ကြီးကလည်းမပြောမပြောဆိုတာမပြောဆိုတာပြောနိုင်တယ်ဒါမဲ့လေဟိုတိတ်တိတ်သီးသီးလေးနဲ့နော်တိတ်တိတ်သီးသီးကြစ်ကြစ်လစ်လစ်ထိထိရောက်ရောက်ပြောရမှာအတန်ဩစာအပြစ်လည်းကောင်းရမယ်ဥပရိလည်းကောင်းရမယ်နောက်နောက်ပညာလည်းတတ်ရမှာပေါ့နော်ပညာလည်းတတ်ရမယ်နော်အကုန်လုံးမဘတ်စုံရွေးလိုက်တဲ့အခါကျတောင်သူလည်းသမားဝင်ကြီးကလည်းမပြောဘူးနော်ဟိုစီဝိုင်းဝင်ကြီးကလည်းမပြောဘူးနော်ကုံတော်ဝင်ဝင်ကြီးကလည်းမပြောဘူးဘာသူပြောမလဲအဲ့ဒီအာဟာလုံးကဲ့သို့အရေးချင်းရှိတဲ့သူတရဘယင်းရဲ့ကိုရေးအရာရှိဘယင်းကိုရေးအရာရှိကပညာလည်းတတ်တယ်ဥပဒေလည်းကောင်းတယ်နော်ပြီးတော့စကားကိုလည်းကြစ်ကြစ်လေးလေးတိတ်တိတ်သီးသီးလေးပြောနိုင်တယ်အတန်ဩဇာအဖြစ်လည်းကောင်းတယ်လူမြင်လိုက်ရင်လည်းကြည်ညိုစရာကြောက်စရာဟန့်စရာပေါ့နော်အဲ့ဒီလိုမျိုးအဲ့တော့ဘယင်းကိုရေးအရာရှိကိုရွေးလိုက်တယ်ရွေးပြီးတော့သူတို့သွားတယ်ရွာထဲမှာသူတွေဟာတရွာလုံးစိုးပြီးတော့ကျမတို့ကပရိုဂျက်တာကနေကြည့်နေတာလေဒီကျမတို့ဆင်မလူပဲပေါ့နော်ထူကြတဲ့ဖြစ်စဉ်ဆိုလို့ရှိရင်ဒါအစိုးရကသွားတဲ့နေရာမှာပြန်ကြားရရပါတာပေါ့နော်အဲ့မှာတရွာလုံးကသူတွေကလည်းဘယင့်ကိုဖူးရတဲ့အခါသူတို့မျက်နှာတွေကဝင်းပြီးတော့တခါမျက်လုံးတွေကိုအယောင်တောက်ပြီးတော့ခါတချို့ဆိုလို့ရှိရင်မျက်ရည်တွေကိုလဲနေတယ်ဝမ်းသာလွန်းတော့နော်ဘယင့်ကြီးကအဖူးမြောက်ခံပြီးတော့မှမေတ္တာပို့တယ်ဆုတောင်းပေးတယ်ရွာကလေးအတွက်လူတယောက်ချင်းအတွက်ကိုဘယင်ကနေပြောဘယင်ကိုမော့ကြည့်နေတာမျက်တောင်တောင်မခတ်ဘူးနော်ဘယင်မျက်တာပို့ပြီးဆူတောင်းပြီးပြီးတဲ့အခါကျတော့သောသူကပြောတယ်ဒီဝန်ကြီးအဖွဲ့ရဲ့ကိုယ်စားလှယ်
不然过去也是，不然过去也是，不然那边那样了，不然那边嘛灭霸了，对吧？啊，不然过去也是，咋了？特别看见，看见了，不然几个破庙呀的，阿没得人敢搞呢。好的，看见了，婆婆白白那点，不然我还得了么破庙不不，不然没灭干了，还得了抓的一个，没抓不？地狱老古，地狱古，他看嘛没抓不？不然没灭干。阿个不然没命噶，看伢罗写过要不要？看伢罗个药干的，阿等上位了嘛？不然我看伢罗普命话了，看伢罗老刚刚那龙秀，阿那八将来说言，阿里哈叫做时辰比啦，叫做收压破个，叫做黄金破个时辰比啦，阿啦八将时辰比啊啥来说言？看伢罗也婆婆比比的也接触过十千六，八将接触十千啦。看伢罗婆婆比比的哈，叫做太奶奶我干了家事，他们追过来。当初来的嘛的，什么的塞不着。看伢罗婆婆比比的塞表，同样塞表一追的，三十八的呢，叫做留学开了，叫做留了苗开了，叫做的别人得开了。哎，一段叫做个看伢罗婆婆比比的一段，结束啥的，都到看伢罗婆婆比比的哈，送了多家的都的，哎，结束过没看啥呀？啊，过看伢罗看啥呀了？不然我扑庙也不说了，照样当用骨头嘛。那啊，过看伢罗啊，看伢罗婆婆比比的也骨头叫，看伢罗婆婆比比的叫，看伢罗不然我扑庙看伢比。那哎着啊，过看伢罗嘞，啊过看伢罗是有叫做拉拉鱼啊，叫死了。如果说他爸妈来干么伢，我这苦白人这苦偏鱼啊的，叫做啊过看伢罗婆婆比比的也接受过叫做傻比比，看伢罗嘞，看伢罗叫做白的没阿孬，没哪干耶。看伢罗那叫做呢，谁笑？对没？看伢罗叫做背的，阿妹阿哪个？哪干耶？那我拉没？看伢罗也秘密的，地就得伢来呗。看伢罗老背的，接受我走路呗。看啥伢没？都罗表达侬接受，阿等我来呢表达侬。咱妈罗是嘛路有？绝对呢，还拉等那小啥路我都没路，喏。哎，路没路过喏，奶奶把伢家的还没路过，喏。我你的，就那叫那啥啥比较表达。那哎哟，阿哥，看伢罗，看伢罗，白钱白干了，这走路过山里不老白干的，走路，但那个弄啥干的？白钱白干了干啥？看伢罗，不老，看伢罗腰断了的。阿哥，白的干啥？看伢罗龙王没晒着。哎哟，没白着的，阿多叫毛了。哎呀，看伢罗腰那个天干，叫那罗干，那个伢干的未必啥，不麻痹，白伢的不山里，那哎你伢哥白伢的不山里。他走路那个，俺不上你背呀啦，那，哎哩路，看伢路是也叫到路，他为咩走路个？哦，走路来呗，走路晚上转呢，走路奶奶抱伢来呢，走路幺奶奶拄把嘞，那，俺路他来欧美，所以走路伢子老古走路啊，怕腿不着走路冻个嘞。我看伢路的，他是妈妈背的，看家着，但是也加也比，加多路线，地铁加多路线，太阳出从家里面。我说听的那眼龙多了的路人呢，阿公侬不是报表，这车上外啥么子不溜溜多么嘞？大家我路边听下没？看伢罗，阿古叫做拉的阿青哈，青西的嘞，十八边塞吧。叫做那个表达么？叫做是嘛好的嘛，生意那些的，白乌鸡是嘛，那边的一家是的，是啥子是的？看伢罗这苗家生事业，那面的叫做是嘛，生意是的，哎，那面的我对嘛么好不呢？都阿都边塞开呢，喏。做都偏东差开呢，喏，看伢罗是嘛，白来哈，白来一家出的出来，走路是嘛，公路西边的，喏，大家摸路，走路，阿古钱背他的，十八岁过没得的，拉面十八也得嘛，走路三公路钱呢，走路看伢罗是哟，那旮旯拉木，他屋他的走路蛮些，这个路面看伢罗十八岁那比较大，走路个小背的，所以走路啊，奶奶的都背白拉路，走路啊，当年呐。那看伢罗晒的偏阳呢，阿公没背手，这我老背吧，拉表姐呢。看伢罗啊，这我没背呢，我这谁老背嘛？所以奶奶老都背吧，拉路走路啊，表姐呢。阿姑家罗，走路啊，看伢罗是哟，地带没拉乌，阿偷多的了哒。拉皮松了呢，看伢罗没得来乌。那看伢罗过来呢，过三门十八楼，过门晒多背呢。看伢罗啊，傲气的了，不为呢面。那多不着好歹没多留点都呢。那。俺哭的哭，多少流？俺哭，俺盼的毛，多少？俺哭的流，来的都呢？那当初乌鸡的呀，那哥们来办伢办事业，咋呢？伢收了那六七的，那他妈个，这那伢了，这那老鬼多少弄的家的？
Anak kami ada juga bahasa yang ada, cik biro kami ada sarida bahasa yang ada, kami ada nija gomi. Homa hotel mah dalu deh, naik kamera dalu deh, mengelir itu sebelum sih nija biro. No, kami ada uji lain. Dikeh aku tuh itu tentang sensian lina. Lani pani ame bah aku mama bah bene. Lani pani ame mengelir mah. Aku jaro pengli cakap biro nak ni deh, no, karena pani deh. Kami ada uji juga sih nija, kami ada uji nija lah. No, ada lori kami ada long nija deh, dua jam mulu, jauh dua aku kami ada sih labi anak tau mah. Asalnya sura, contoh ye hari, kemarau si de, data masih de, luar data de, alam ha asalnya apa ini? Asalnya ye orang kemarau nak kaya mana, no? Adi ni apa? Amai beri asalnya ha, teyadalah mati yadalah sura be, yuce kun si de, kemarau belu ya, aku jadu aku bayang si bi, bayang si mana kemarau contoh labi ora. Kemarau hari sebab aku biasa yang, biasa bi cakap aku biasa. Acha ini dan lo sebab aku biasa, cakap aku semua semua. Aku biasa ni barai, wni lepas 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 barai, sedap barai. Aku cakap ini aku barai. Lama sebab aku ada mah, sebab aku biasa semua. Kemarau anak pisah nabe. Kemarau sebab aku sebab sebab aku biasa semua. Lama sebab aku ada mah, kemarau di cakap aku tabung takkan sih ne papa. Nah, time ni terus apa dah lu? Time ni opung kan ne tabung. Alo lumiau ni ho, belo abis beri so, kami ada roti ya, no. Ado alo abis beri makan ya cing, kami ada lama ya di sebasa. Lama ya di macam sebalu je, nak tahu? Alo beli ni kah? Jual ni kah lulu ye? Jual tu jual dah ni ya, mian lah, main dua. Main ni dia mian ada yang cijar, dia mian ada yang cijar, terus ada roti ye, lama ya di terus sebab beri naibu. Teruk itu teruk dia, tapi mana mabjau ye bu, pablo so azit he dah dulu pihon ni, na, dahu mabeh naik bulu mabjau ye bu, mabjau ye lah teruk ni, kalai umbo, lama lingan cakap lah solusi ni, sebab ya di mana, sebab mabeh bu solusi ni, tu yang lom tu kah pihbi, tu yang lom apa mabeh kaya mula, bisu kaya mula, ada kaya mula, acuh kaya mula, ayah ini kaya mula, tapi teruk mabeh naik, na, hari, banyak koye ya si ya pihon lagi dia kaya ye lo, na. Tekarai, amai ni anari, amai ni anari, amai ni anari ni tekarai dulu, biar tu ada. Terus macam biar biar saja, macam. Aiy, macam dia aku dia uji ni cara, macam lalu ni ya. Angin tu ada, pusing ada, na Thailand ni, macam mana ni, macam ini si cara ni cara. Betul macam biar macam ni pun, ke? Tapi no, jauh nausun biar tu ada. Jauh tu berchain berlam, jauh tu sebahagian dengan sound. Malah aku solusian, jauh tu kamera tu jauh senam. Aiy, kaca solusian no. Tapi itu, bangkan ni, tabung takkan ni tua ya langu. Kami ada tu ya langu tua apa dia? Mac, dah ber, sebab tu lah tua pun pi. Ayuh pi ni cuma. Hari down tu leh, sama hari tema tu ya langu macam ni tu dia. Terus cengen terus dia, macam ini cengen ni terus langu tu mah ber. Adi mah, sebab ni dek. Down tu leh sama apa uji dia, apa uji dia. Sebab tak ni dek, apa uji dia gua. Ayah semua ni tu ya langu kosa dua, cengen lagi dua tak. Tu amat dah tak dia. Banyak koye jasa, di mana di mana, aku orang lain lah. Banyak lain jalan juga. Banyak apa di lekang tau mah, di mana di mana, banyak koye jasa. Kena ni, macam mana cukup jom? So, ada lumiu pon, oh belum jom ni. Oh, sekarang macam jodoh, oh biar nyalah mata, sura. Sekarang jodoh kamera, jauh jauh lalang ni sura. Sebiji jodoh kamera, sekarang mah jai nak boh, muka apa sekarang mah jai. Aye kamera di bawah selalu jodoh jasa. Di mana di mana, kamera tu. Lama sebab ya di mana sebab terus imam beri naik, dah ber. Tapi kalau engkau zat itu biarlah terus imam beri naik. Kamu macam ni, jauh kau panjang panjang tanya tak? Ayo boleh ya tak biarlah cingkam. Di bawah, aku cuci bayang, no, aji gaya dia, apa itu, panmulu, tak jah. Ayo kamu punya kau ini asyik lelak dah lagi. Biar biar, kamu biar, macam beri naik ulah, macam beri ubi. Tapi jualan kami ada sebab terus ini mami aja. Tapi jualan kau sahaja juga lah. Ada kami ada panjang sih yang cukup panjang. Jualan yang lulu kami ada bawa malu. Panjang sih yang cukup panjang. Tapi yang kami ada di ni mampu tak lah. Kami ada banyak kau ye ya sih sebab. Kami ada cukup labi dia. Biar ni apa? Kami ada luka asap biar luka. Lulu itu down dulu atau mana itu kami ada labi dia. Bahagia lo sebab masih dah le. Bahagia lo sebab masih dah le. Nah, kami ada mabjau.
เนาะเจ้าตัวเดียวลาบีเดียวเขมียาดูกะเจ้าตัวตาเดียวตมีเดียงาพันเต็มอกุไล่ตาดูเนาะที่มาการาโอเคเดียวไหนกันเนี่ยยาวหนีตาดูเขมียาเบียวเดียวเขมียาเบียวไหนมาบ่เขมียาดูกะเบี้ยงกูยี่ยาสีเดียววันจีเดียเขมียาดูเอลูกะเบี้ยงนอกกันเนี่ยไล่ไหม ตองดูเลยตมารีเลือดตมารีโอเขมียาดูอ้อซาบีไหมเขมียาดูไข่เนี่ยไข่ไหมเขมียาดูไข่หน้าไม่ยาลุชเขมียาดูเบี้ยเบี้ยไหมดำเบี้ยไหมพามาซีไหมในเสมาตั้มไหมพี่ไหมอะไรเขมียาดูเลือดไว้มาละเขมียาดูเบี้ยไหนนะบอกเขมียาดูเบี้ยกูยี่ยาสีสุดหรอเขมียามาไตเด็กการีลากการีเจริญอะไรเขมียาอีสีมาบอกเจ้าตัวเสียนอะไรกันเนี่ยลงมาเนี่ยสาอ่ะเนาะเจ้าตัวตองดูเลยตมารีบอกว่ากูตีเจียนตองดูเลยตมารีเดียวเขมียาดูเสียงอันนี้ลูกเบี้ยร้าน
malu ni apa, na, tu dah le, dah le ikhaja luar biasa cinta lagi dah, na, cak, kami apa jor le, jauh tu Tamil le, na, cara okay le, ni kan ni tuan, bila lu ni le, biasa ni jor, pemi baga, betah Tamil go, kau yang orang lu bila cahu, lu kain ni mana, jauh tu dah le ngah poli baru tu dah le, pemi baru ya, dah Tamil go, kau yang orang ni lu bila awak go tuan sih cuman. Ngaco leri go tuah bro, pelera mah pujja telo, bedu mah matain, yer, yer benar jengwe na jani de, ame benar yau si de, kau ni apa? Cepat Tamil leri tuah bro pasan syaian mah makau ne jogari pikhe lo, ngengai yoyo leri ne, ajo kau gan ne, miba jengwe mah labi ame te tuah ada duri benar yau si de, kau ni aru di la, tenja ngau tuah si, kau ni aru ka tang dulu le, mari ya pido lulu ya bawa go mati bena, kau ni aru loje na bena, kau ni aru biar, mabeu biar, kasi mah mabeu. Kami apa lalu cian, lalu cian juga lalu. Aku pula yang kaca. Apa yang pemu jauza dah ini mah. Biar kau ini asyik lekar. Bila biar biar lah. Kami dah belah. Kami belajar na dah belah. Kau mana? Hoke? Dah bel. Tapi mah mau bina. Adik dua kami lalu jauh dua kami bina juga lalu. Hobi, mau bina. Jare. Kami sah ni. Mana pihon jangan kami na itu na dua. Kami bel mah mahu tuan di mana sah ni. Jual dia lulu, adik boleh yuk korang lah. Adik boleh bermain macam mana? Mana pihak kemana cuma pihak dua, dah ber. Bayang kau ini asyik, jauh bila mah. Bayang yang jual eh, kau ini asyik nak kata. Bayang yang lain macam apa? Adik kah mah, anak awak tu boleh bawa. Bayang yang mana nunya ni le? Bayang yang mana mesti dah jadi eh? Tu labi pun mahu kah ni ni mama. Hari tadi yuk boleh dia aku. Panas sih eh. Dah eh pihak lulu yang bayang saya nak lulu macam ni pihak mana? Dah jauh. Mana pihak naik dan ni mati kaisa awisnya, sura aku alam aku tak bawa. Di dunia le, soya aku ada tak bawa dia, soha le tak bawa. Tuh apa pihak nuah? Tapi alam saya mungkin kau jangan le. Apo ini sura, pihak siapa sih dia, pihak bila apo yang lain macam mana? Atang le matu ada, ajau lumi dia le. Pihak mana tu alam tu pihak lagi dia, naik jalan jauh macam siapa tuah bila, no, kami le macam sarok, no, sekarang le macam pihak tu, jangan dia jangan pihak ni bila, lain macam mana? No. Pasal mana pihon jalur sih di larjaro me, banyak koi ya sih di seta di larjaro me, panas jadi boyo balung melebo, tu jalur sih mah, no, mizo piamala, tanah ne pihon mala, no, belum ni sama le, belum ni mah mala, datang sapau dua dua jalan, no, no, apoyo nemun apa jauh balik lom mala, apoyo ada cawu ni bi tu jalur mana cawu, ai kama tu ro pihon wajar, pihon wajar le kaca, tengok jap, banyak nano koi jauh de, banyak nano koi jauh de kaca, cuma ro projek dah aje. Banyak asyik ni, biar nana bawa utara. Banyak kau ye asyik, banyak nak ni, terdahar. Banyak kau ye asyik sura, dah. Aja ama, ubri yuk, wasa, no. Biar ekhaja ro, di kau ye asyik ye, asin terzahari, no. Autok ni sabi, aku asyuk nak sok, no. Terzahid, no, no. Di kau ini smart, no. Lugan ni negori smart jah, no. Karena banyak nak ni terdahar, asoya apa ya le, badahar. Banyak nana jauh, banyak inoh jauh dah. Nampaknya mah uzung lalu dah dek lalu kah banyak Thailand dek, bila kah. Banyak kau ye ya siapa, banyak siapa. Nampaknya mah uzung tuah tu kau ni kah, auto kau tuah cuci lagi dek. Bila mah tu ye, dasi dek kau tuah, cakup bila mah tuah jujur tu dek cah dek. Nah tu apa kah, ano apa kau ini, ano tu bila tuah bahagia lese. Jangan mewu, tiga ni kah sabi dek. Banyak kau ye ya siapa, nak tuah kau yang bila. Aku nun lanuar. Banyak le, pasal awak nak pi. Banyak orang ni buat, hey, tu nama mereka macam ni, Mister Ye, kau ni jual dah la, kau ni jual ni la, kau ni awak nak jual dah la, apa jual dah la, kau ni ada macam ni la, mana le, sahaja tak ni le, apa ini dia gua,
นี่แม่งก็ซะเปล่าไล่ลูกเค้าเนี่ยอุ้งเอาเป็ดตัวดาล่ะแต่เจ้ามุโลเค้าเนี่ยหูจุเปล่าเลยมะล่ะเจ้าตัวก็ดีอโพอีซาถ่าไล่ดิอโพอีโผ่หมดสิบ่เจ้าตัวเปลี่ยนเส้นนะเค้าเนี่ยก็เล็กๆดะกากันดิดะดิดะปู่อีไม่ยั้งล่ะเจ้าตัวก็ตั้วพี่แล้วพั้นหมดชุบโหลดเด้เค้าเนี่ยก็คว่ไม่ปิ๋วบาซะบะยินบี้ตัวเว้โอ้เค้าเนี่ยก็คว่ไม่ปิ๋วดิแท้ปู่พี่แล้วซอกาซอกาซอกาล่ะไอ้น่ะเรามาเค้าเนี่
ขมยาลูกกูยี่ยาชินเนี่ยดังลูกละดังลูกละอันนี้ลูกสกาวเปล่าเราขมยาหน้าท้องเสียละขมยามาเปล่าเนี่ยเจ้าดูเรามาอันนี้ลูกเจ้าดูเปล่ามาเจ้าดูจิลูหน้าท้องลูเปล่ามาไม่ยาวขมยาเจ้าดูมาแต่ยาเนี่ยเจ้าดูมาทักยาละเนาะน้องในใจลูกเชียร์เนาะด้วยใจยอบเปล่าลูกเจ้าดูเลยน้องกันในจริงว่าแกละขมยากูด่าบาลูกละอันนี้เราสุดยอดตบิดแต่โมไม่ใช่เด็ดฮะเดี๋ยวพ่อจีก็เปล่าไรลูกขมยายูด้วยลูกขมยาเขาหมัวอุดมกูชุดละ ขมย่าจะใส่ดีกว่าเพียวด่าละขมย่าเปลี่ยนหัวปะขมย่าเปลี่ยนเด็บปะขมย่ามาอยู่บ้านนะขมย่าเอาหน้าเปียตัวไปละอันนี้เปลี่ยนเลยขมย่าเพียงกูยี่ยาเสียตัวเปียเจ้าเอาหน้าเปียตัวเราไม่หูอันนี้รู้ไว้เด็บเปียเด็บพ่อจีก็เลยเอาหน้าเปียนี่เราไม่หูเด็กไอ้ลูกตาดีพ่อจีฮะเด็กแบบมีสิ่งเด็กสักฮะไม่หูเด็กสักฮะตัวทับเปียไม่สวยตัวอยู่มาลูกเส้นเส้นสิ่งเด็กเอาเชียวยี่ใบนี่เลยสิ่งเด็กต้องมามาบอก เนาะอาดีพ่ออยู่เส้นมังกรลูกเบี้ยรับว่าเส้นมินังลูกเบี้ยรับว่าฮัลโหลบุบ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 
င်ခါမှာသူတို့ရဲ့အဖိုးကြီးကိုကြည့်နေတဲ့မျက်နှာလေးငါတို့ကိုစားငါတို့ကိုစားနော်ခံရတော့မှာပါလားတနာတဲ့ကျင်နာတဲ့မျက်နှာလေးကြောက်ပြောနေတဲ့အချိန်ခါမှာထိတ်လန့်နဲ့ကြောက်ရွံ့နဲ့အမှုရာတွေခမသိလားခမတို့မျက်နှာဖတ်တတ်ရဲ့လားအဖိုးကြီးကြောက်ကိုပြောလိုက်တဲ့စကားတွေတလုံးပြီးတလုံးပြောနေတဲ့စကားလုံးတွေဟာအတိတ်ပဲမရှိတဲ့စကားတွေမဟုတ်ဘူးအဖိုးကြီးကြောက်ကိုစိန်ခေါ်တာခမသိလားအဲ့ဒီအဖိုးကြီးပြောနေတဲ့အထက်မှာအဖိုးကြီးစိန်ခေါ်တဲ့စကားတလုံးပါလာတယ်ခင်ဗျားတို့ကြည့်တတိယသလားတောင်သူလယ်သမားတွေရဲ့ဘဝကိုသိကြရင်တောင်သူလယ်သမားတွေစီကိုဆင်းခဲ့လို့ပြောတာခင်ဗျားကြားသလားကျုပ်ဆင်းသွားမယ်သူတို့ဘဝကိုကယ်ဖို့အတွက်ကျုပ်ဆင်းမယ်ကျုပ်ဆင်းတာဟာသူတို့ဘဝကိုကယ်ဖို့တင်မဟုတ်တနိုင်ငံလုံးကိုကယ်ဖို့ကျုပ်ဆင်းတာဒီနေရာမှာစဘာပြန်ကိုစိုက်ကိုစိုက်ရမယ်သူတို့မပေးနိုင်ဘူးမစိုက်နိုင်ဘူးဆိုတာအကြောင်းရှိမယ်အဲ့ဒီအကြောင်းကဘာအကြောင်းလဲဆိုတာကျုပ်မေးမယ်ဟာဒီဘာပြဿနာလဲလို့မင်းမအဲ့ပြဿနာကိုကျုပ်ဖြေရှင်းပေးမယ်ဖြေရှင်းပြီးသူတို့ဘဝကိုလည်းကျုပ်ပြန်ကယ်တင်မယ်ခင်ဗျားတို့တက်နိုင်ငံလုံးကိုလည်းကျုပ်ကယ်တင်မှုလို့အတွက်သူတို့ဇယ်ကိုကျုပ်ဆင်းရလိမ့်မယ်အဲ့တော့ဘုရင်မင်းမြတ်အရှင်မင်းမြတ်အရှင်မင်းမြတ်ရဲ့အပားမှာကိုရေးအရာရှိတယောက်ရဖို့လွယ်ပါတယ်ပညာတတ်တဲ့အများကြီးပါထိုင်းနိုင်ငံမှာဟာဒီတောင်သူလယ်သမားတွေရဲ့ဘဝတွေကိုအဲ့ဒီအစိုးရအဖွဲ့ကပညာတတ်တယောက်ကဆင်းသွားပြလို့ကမလွယ်ပါဘူးအဲ့တော့ကျွန်တော်မျိုးသူတို့ဘဝတွေကိုသွားပြရစီကျွန်တော်မျိုးသူတို့ဘဝတွေကိုသွားတာဟာထိုင်းတနိုင်ငံလုံးအတွက်ဖြစ်တယ်လို့ချမ်းမူဒီတနိုင်ငံလုံးတည်ဒေသအတွက်လည်းဖြစ်ပါတယ်ကျွန်တော်မျိုးကိုအလုတ်ကနှုတ်ထွက်ခွင့်ပြုပါဆိုတဲ့အခါကျတော့ဘုရင်ကမစက်အဟောင်းသားနဲ့ဘာမှမပြောနဲ့နော်ခင်ဗျားတို့ကျုပ်တို့နိုင်ငံတနိုင်ငံမှာတာဝန်ယူထားရင်ကိုအောက်ခြေမှာရှိတဲ့လူတွေရဲ့ဘဝတွေကိုကြည့်တတ်ရတယ်တချို့ဇာရိတ္တမကောင်းတာဟာစောင့်ဝင်နေရဲ့ပြဿနာကြောင့်မကောင်းတာလားသူတို့လောဘတွေကြောင့်မကောင်းတာလားသူတို့ပတ်ဝန်းကျင်မှာဘယ်လိုလူမျိုးတွေရှိနေကြသလဲဘယ်လိုရင်ဆိုင်နေရသလဲလှုပ်ပေးရမယ့်တောင်းဟာကျုပ်တို့တောင်းအစိုးရရဲ့တောင်းဒါကြောင့်မို့လို့အရှင်မင်းမြတ်အရှင်မင်းမြတ်ရဲ့ကိုစားကျွန်တော်မျိုးချက်မှုဒီကိုသွားပြီးတောင်းဝန်ထမ်းဆောင်တယ်လို့မှတ်ပေးပါဆိုပြီးတော့သူကခွင့်တောင်းတယ်ဟမ်ခင်ဗျားကျုပ်ကိုပြောတယ်ယူသွားပြီလားလို့ပြောတယ်ကျုပ်ယူမသွားပါဘူးကျုပ်မယူပါဘူးဒါပေမဲ့ကျုပ်အသေးနှလုံးနေအစိမ့်စိမ့်အမှွားမှွားဖြစ်သွားတာအဖိုးကြီးပြောလိုက်တဲ့စကားလုံးမြားတွေဟာကျုပ်အသေးကိုလာဆိုင်တယ်သူတို့မှာဘဝတွေအများကြီးသူတို့မှာသားသမီးတွေအများကြီးကျုပ်တို့မှာလည်းဘဝတွေရှိတယ်ကျုပ်တို့မှာသားသမီးတွေရှိတယ်သူတို့ရဲ့ရင်သွေးကလေးတွေမအီတွေဘယ်နှယောက်ရင်ခွဲနာကြနေကြပြီလဲဘယ်လောက်သားပြုတ်သမီးပြုတ်လေးတွေဆုံရှုံနေကြပြီလဲ
Tuh lo ada yang nolong ya kanza aja deh, dah ya dah aja deh, belum nyari bi le. Atau lo ya segelung nyari ha, cewek ada yang nolong lah suara deh. Cewek orang nak apa apa, ada yang nolong ni, falang je tua apa. Di itu cewek mana pihon tua yang lain. Apa uji kah cewek senkor ni le. Ada cewek kalau tu gua pihon senkor ni le, dia mana pihon jangan kami ane tu memang sahun ilu pihon ni le. Tapi memang cewek aku ye ya si buan nama tua bu. Tuh lo lo mew, na, taman di tu dia ni nene cewek tua me. Cewek sahun sahun ni nasi, sahun sahun yang me. สูบเยอะเป็นยังสิอันนู้นเธอควรดองเป็นยังอะไรนู้นเธอควรอยู่ไรด่าบ่ไอ้ดอกจะมารู้ว่าจีนี่เด็ดดูเลยก่อนตู้ก็จีบอาจารย์เลยด่าตาลูกคนเลยด่าวันตาเลยด่าตู้อะไรบอกกันเนี่ยเป็นเส้นอะไรข้าจะตู้จีบวันไหนเลยด่าตู้จะตัวเราอ่ะจะทำอะไรเนี่ยนะจะทำอะไรเป็นส่งเนี่ยยังก็วิจารณ์ด่าเป็นยังนักกันตู้เป็นเส้นอะไรข้าจะเราจะอยู่เท่นะจะสิเอ็งยี่เลสิ เอ็บชิวเอ็บยาลีเนี่ยเนาะบ่าวมีเชื่อเอ็บยาลีเนี่ยอ้วกอุดอ้วกเปล่าลีกูสาวมึงเด้อไงใส่ไงใส่เนี่ยเส้นละตู้ยาจีมีมีมามาอีตู้เลยเจ้าก้อยมาบ่เป็นยังเอ็บบ้ามาตู้สะดงเนี่ยนี่ล่ะร่าเป็นยังอุดอ้วกเชื่อมาบ่เนาะตู้ไปตัวจีมามาเลยแต่ไม่ได้มีด้วยลีได้มีด้วยตู้ดาวงจีลาลีเส้นละนอกจากนี้จ้าโคมาเลยไปจวามาเลยตัวเราเส้นเส้นยันนี่จ้าวิตัวยาลุงมาเปียนนั่งเดือบุเพราะเราสะพ้อยมาทายยาผู้เลยสะพ้อยย
နေရွာထိတ်မှာစောင့်နေကြတယ်နတ်ပြန်လာမယ်ဆိုဘယ်လိုလာမလဲဆိုပြေးပြောရမယ်လေရွာရွာပြန်ထွက်စနောက်တနေ့မနေ့မိုးလင်းတဲ့အခါကျတော့ချစ်ကားလေးတစ်စီးနဲ့လူတယောက်မောင်းမိရောက်လာတယ်ချစ်ကားလေးတစ်စီးမောင်းမိလူတယောက်ရောက်လာသူတို့ကြည့်လိုက်တဲ့အခါကျတော့ကားရစင်ချစ်ကားလေးတစ်စီးလာနေတယ်သူတို့ရွာထဲဝင်လာတယ်ရွာထိတ်ရောက်တယ်အဲ့ဒီလူကဆင်းလိုက်နောက်ကိုမျှော်ကြည့်တာဘာမှမရှိဘူးအဲ့ဒီလူကသူတို့ကိုဟေ့ဘာကြည့်နေကြရလဲခင်ဗျားတို့ကြောက်ကိုမှတ်မိလားကြည့်လိုက်စမ်းကြောက်ကိုမှတ်မိလားသူကကြည့်တယ်မြင်မှုတလူလိုတော့ရှိရပေါ့နော်နော်ကြည့်ကြခါခမားကမှမမိဘူးလားမနေ့ကတုန်းကခမားတို့ရွာကိုလာခဲ့တဲ့ဘရင်ကိုရေးရာရှိတေချာကြည့်ကျုပ်ရုပ်ကြည့်တာဟုတ်တယ်ဘရင်ကိုရေးရာဘာမှလည်းမနေ့ကအဖိုးကြီးသွားခေါ်သွားလေကြောင်မိကြောင်တော့ပြနောက်ကိုမျှောက်ကြည့်ဟိုမျှောက်ကြည့်ဘဲမှမကြည့်နဲ့ဘသူမှမပါဘူးခမားတို့စီကိုကျုပ်တယောက်ထွက်လာတယ်ဒီကားနဲ့ကျုပ်နဲ့ဒါပဲပါတယ်နောက်မှဘသူမှမပါဘူးကဲသွားရာထဲသွားမယ်သွားအဖိုးကြီးသွားခေါ်အဖိုးကြီးအဖိုးကြီးဘာမှလဲအဲ့မှာကြောင်နေသွားလေအခုသွားကြဆိုအဲ့မှာတယောက်နဲ့ယောက်ကြံခဲ့ပြဟာ50ယောက်ကရွာတွေကိုပြေးထိုင်းလို့ပြောတာသူကဟာရွာတွေကိုပြေးပြေးပြီးတော့သူတို့ပြန်လာတဲ့အခါကျတော့လေအဖိုးကြီးကိုဂျိုင်းရနေရှိုးပြီးဆွဲလာအဖိုးကြီးလမ်းလျှောက်လို့မရတော့အတန်လည်းမထွက်တော့ဘူးမနေ့ကလို့မဟုတ်တော့ဘူးလေအဲဂျိုင်းရနေဆွဲလာဟာယောက်ျားတွေတော်တော်များများပါလာပါဆိုင်ပါပါလာဟာအဖိုးကြီးဘာဖြစ်တာလဲလာခေါ်လာပြီးတော့သူတို့အချင်းချင်းပတ်သက်ပြီးအဲဟိုမှာပေါ့သူတို့သွားခေါ်တဲ့အချိန်မှာပြောလာအဲမနေ့ကလို့ပြောတယ်အဲကိုကြီးအရာရှိလို့ပြောတယ်အာဘာမှလည်းမပေါ့ဘာညာပြောမှာပေါ့နော်သူတို့ဟာသူညာနေရမရောက်လားကဲခါကြတော့ကဲလာကဲလာကဲအဖိုးကြီးခင်ဗျားကျုပ်ကိုမှတ်မိလားကြည့်မနေ့ကတော့ကလေခင်ဗျားကျုပ်ကိုပြောတယ်မလားတောင်သူလဲသမားတွေဘဝကိုသိကြရင်တောင်သူလဲသမားတွေတဲ့ကိုလာခဲ့ဆိုကျုပ်အခုလာပြီအခုကျုပ်ကိုရေးအရာရှိမဟုတ်တော့ဘူးနော်ကျုပ်မနေ့ကတည်းကအလုတ်ထွက်လိုက်သူ့လိုကိုလိုလူမျိုးဖြစ်သွားပြီအဲ့တော့ခင်ဗျားတို့ဘာမှမကြောက်နဲ့ပြောကျုပ်အခုဒီလိုလာရတာခင်ဗျားတို့ရွာစပားပြန်ဆိုက်အောင်လာတာနော်ဆိုက်တော့ဆိုက်ရမှာနော်ခင်ဗျားတို့ရွာစပားမဆိုက်လို့မရအောင်ခင်ဗျားတို့ရွာစပားဆိုက်ဖို့ကြုတ်လာတာကဲပြောဘာဖြစ်လို့စပားမပေးလဲဘာဖြစ်လို့မပေးနိုင်လဲဘာလို့ဒစိမမရဘူးလဲပြောအဲ့ခါမှအဖိုးကြီးကမပြောနိုင်ဘူးကျန်တဲ့လူတွေကကုတော့ပြောကဲမဟုတ်ကျုပ်ကပြောခင်ဗျားတို့ဘာလို့စပားမဆိုက်လဲအမှန်တိုင်းပြောဆိုတဲ့အခါကျတော့မှအတို့တို့ပြောမရဘူးဆိုက်လို့မရဘူးနော်ပြောရတယောက်တော့ဆိုက်မရဘူးဆိုက်လို့မရတော့စပားမထွက်တော့ဘူးညာဦးပေါ့ဘာလို့မထွက်ရမှာလဲခင်ဗျားတို့ဘိုးစင်ပေါင်းဆက်ဒီမြေကြီးမှာစပားဆိုက်လာအခုစပားမထွက်တော့ဘူးစပားဆိုက်မရအောင်စပားလို့မဆိုက်မရတာဘာလို့မရတာလဲပြောမသိဘူးမရဘူးမသိဘူးပဲပြောတယ်မသိဘူးမရဘူးမရဘူးဆိုလို့မရဘူးခင်ဗျားတို့မသိဘူးဆိုလို့မရဘူးမရဘူးဆိုလို့မရဘူးကဲအဲ့ဒါဆိုခင်ဗျားတို့လက်မြေတွေသွားမယ်ဘာမှလဲခင်ဗျားတို့လက်မြေဘာမှလဲခင်ဗျားတို့လက်ခင်ဗျားတို့ခါတိုင်းဆိုက်တဲ့နေရာဘာမှလဲရွာကြီးကျဲကြီးလေခင်ဗျားတို့လက်တဲ့ဘာမှလဲလက်တဲ့သွားကြမယ်ဒီနေရာပဲလေတဲ့ကဒီနေရာအော်ဒီနေရာလေတဲ့လားဟဲ့ဒါဆိုခင်ဗျားတို့ဒီစပားကစိုက်မရဘူးဆိုတာဘာလို့စိုက်မရတာလဲထုံလို့မရရက်လို့မရဘူးဘလို့မှစိုက်မရတော့တာဘာကြောင့်မပေါက်တော့တာလဲစပားစိုက်တယ်မပေါက်ဘူးဘာလို့မပေါက်ဘူးလဲ तू ကစိုက်ပြိုးပညာရှင် तू ကစိုက်ပြိုးပညာရှင်နော်ခင်ဗျားတို့အဲ့ဒါဆိုရင်ခင်ဗျားတို့မြေကြီးကစပားမပေါက်ဘူးဆိုရင်မြေကြီးပြက်နေလို့မပေါက်ဘူးဒီမြေလည်းခင်ဗျားတို့ဘာတွေထည့်လဲပြော तू သိပြီအဲ့ကြောင့်မို့ကျွန်မပြောတာတိုးတက်တာနဲ့အမျှဆုပ်ယုတ်တာရောက်လာတယ်ဓာမြေဩဇာတွေပေါ်လာပြီတခါတခြားနိုင်ငံညာဓာမြေဩကျွန်တော်တို့စီကိုနောက်မှရောက်တာနော်
Jemaah tu bermaklum, aku jauh dari cemah. Jemaah tu ada mewah sah sojori hati ni bi. Dah macam tu ni jalan, no. Ada ni agak sura li. Kau ni lah nengah jah aku izin kau nama. Kau nama ada hada jemaah tu sih mewah dua cemah, no. Sura hasil mewah jauh no. Hanya mana nengah jah ni, ane asyik dia sah sah tu. Jemaah tu sih jauh tu, tu mana sah sah tu jauh bi. Hanya tu mana tu sah jemaah tu sih jauh bi. Ama dah mewah sah kau muni dia laja lah. Jodoh ada dalam dulu jemaah tu sih laja lah. Dah mewah sah dia laja mana nanti sah ya me, no. Aku แต่ซาถั่วเองน่ะซาถั่วมั้ยไอ้มาไอ้ดัมมี่ออซาโกเป้เสียไม่ใช่อุปสรรคเป้เสียไม่รู้ดัมมี่ออซาแท้ๆไอ้เฉยนั้นจ้ะเองสภาถั่วได้ไอ้เฉยนั้นน่ะซาถั่วมาเลยตรุก็ซาเป้ดีจะซาหรอเนาะไอ้ดิโลเนี่ยดัมมี่ออซาลายาวเนี่ยลาเป้ได้อาการจ้ะไอ้ดัมมี่ออซาโกจุ้ยเนี่ยเวไปแล้วสภาถั่วลามาดัมมี่ออซาโกเป้อ่ะดัมมี่ออซาโกเป้อ่ะนอกจากแล้วไอ้ดัมมี่ออซากะทะเพชะทะเพชะเนี่ยยินน้อยอยู่ยินน้อยแล้วน่
ayarale. Tapi orang abu tawa cuci salai dua time itu, tawa pe penai norale. Adi kama tapi orang aga telu biami tahu tu orang leza te, caw sa te. Adi lo ni, yo lah sen. Nau sujana miba kang dua video. Tapi orang abu bah mabenai lo cuci ten lo doh kari miaja. Cile biasi le yang boyara, no leri nuari pe la yara. Tapi caw solusin, amat ada asyik cile lo de, no. Acuit tenlo belum masa mian lo koko orang tak dia tu ajar. Adi ikhama, kau mandi de cido, di ngapan de mori laja, di kelere, di lop de lop ja. Ayo nanti ni wan sah tni pesisian ada buah u, yau dua de. So dago tu lembah pian pio ja. Lembah de mida tu ya pian pio. Oh hobi, kau dah so tu pak dulu pak biar de yuza, meja belum mian pian ni le pak dia. So le kaja pak dulu pak biar de juga, hello pak lagi dah hal, meja ni pak lagi dah nanti kaje tengne so bi kaje. Oh, bilam ye kena dulu pahat kong, ane lau suwa kong, kaya hobi, ane dah dulu lupa, kamyar lo, apa ini jago mana ya biar malah, kamyar kah banyak kau ye yasi sura, no, kamyar, lazari kamyar iya le, kamyar masih deh usari si deh, tadi si deh, kari si deh, hobi, jago banyak kau ye yasi satu ni lupa, satu ni susah nara bisi deh jago masih deh, ane dah jago jago biar ni, ngaji usai, kamyar lo lusai ya, dah jago malu kamyar lo. No, kau sahun ni ye dua, ni apa apa, apa yang terba, cakap Google luli thakai ba, so bila matu a tu si dia pesan tu ngaji na tu biasa ni, no, tu mata deh hau, mata biasa si na cek bila ma, tu a meja ko biasa, meja ni ko biasa, jemaah lelaki ni mara buat si dia, meja ni ko biasa, no, kecuali ni ada solusi ni, ai biasa ni meja biasa ni dia, mew mew si dia bo. Halai, na, macam ni ni dek, macam macam si dek. Kecuali sejak malu bapa bima so, macam yang ini si dek, na, ho, tapi macam lu kalah, balu kalah, macam yang ni, si yang sasa ini kalah ini. Ani macam kata ini macam lu kau na, na, tapi macam ani macam kali, Thai mah lama macam si, Malaysia mah boleh. Ani tu ada temas senang ngah video mah, ani macam itu ada dalam eh, na, bima dek kaca, ani cuma dek kau lama tu macam ni dek bima lagi. Bima lagi video sebahar ini mah hodoh, tu jauh lah bima dek kaca, tu time bima dek joshi ya, cuma dia. Luriaga, luriaga ini ya, tadi, tadi awak dia suruh wangi dek, cair cair dek, lem ni dek suruh cair cair dek. Anak sebab saya dek lem ni dek, ni ada sebab yang saya main, jangan ni yang le dek mah, no, terus ye, awak suruh sih, terus ye Thai masuk, apa yang mion ni suruh, ngam mion tak macam, apa yang mion ni suruh, tu anak tu saya ada ham mion, nama dekah san sebab apa, no, sebab, nama dekah kain apa, adi na, nama donga pernah sebi. Cuma dua hari ni aga, oh, balik, tapi apa bangun je ni mien, no? Sehir awam, nengah jah sehir daru sehir matung, pernah sehir matung. Nama tu nga, pernah sehir, eh, nama lega peribaga, no? Oh, jono, tetu, bana, oh, enjino, tu yaru berau tu bana, nama peribaga, nama nga, sehir lu kore amuosa, pasal sehir teh angkau na, no? Beraru, jaru, kena poru, kezono, satu pihwa sehir, hari. Apa yang mahu sah, ngam mahu go, cahaya sah ni ni. Ani macam buli macam mibian buat cahaya sah ni ni saja. Ani ngam mahu go sah bila mibian mama sah ni mahu dah uli. Dekah ni go naingan dekah aga biaya sah ni ukur tu, biaya go ye ya si le. Biaya go ye ya si lupa dek dek, nama dek biaya dek dek, nama ni cahaya sah kau ni. Naingan dekah ni cahaya sah dah le. Biaya sah ni go kau bila dekah ni dua, hari kain ni go terde ati nani. Kain ni go terde ati nani ne. Lu tahu mungkin sih lu, sabiaru, no,
ye cho sa biaro, mian ada sa biaro, uo cho sa biaro, gong cho ye lo, na, ada miu ri lo de, na, nado kaja lo de cha, uari, pianya de nyai si de, na, ada yo sa ri lo de, nado kaja lo, peri boga, pini ne, hari ma, peri boga sa yong ne tao, peri boga sa yong ne tao mu yo, yo yong dong bi si lo, jiang dong bi si lo, na, alo ho de dong lo, ei dong lo, ei bi si lo go, peri boga sa yong tao na. Nah, beri warga saya yang tahu ni, biar nyanyi ni nak cek berapa, hari ada dua ribu tinggi lah, no, hari juaga dua ribu tinggi lah. So tu apa ni? Gangsor itu, wujud sabda itu, lu dong lompat sini jalan le, hari juaga dua ribu tinggi lah, no. Nampu ni mah juago, juago korang inside, korang inside, korang bayang, korang jaga, hari jaga yang ni nama tabawa ciri sesu, no. Biro ada ni cekuluk biro ni, tengah lari wali ni tu dia mana apa le? Oh, tabawa sesu le hari ni le, jauh jauh keli ni le, macam dah lari le, minggu yang ni dia baju. Adi usah sejong tahu nara, na, nado kaca lah, ye recycle lau dah, ye teh asal ni ye recycle lau dah, ma biogas lau dah, na, nado kaca lah, adi apain jire teh ma, apain dehre, mido lau lau jare, na, apain job, adi dehre kobraru baru bana, labai ni jabai ni je, adi makaran mido bo, na, mido bo lau dah na, adi lau ko pianya asal ni agung cinta be, adi ciamuri ga aku balas ni, aku ni kecha foundation sura, tapi apa pun je teh ni jang ni je. Hari jauh ni tu, Thailand ni ama Canada ni juga solusi. Canada ni apa malah beliau lila ya. Ni yang anak lila ya. Beliau dia ada tempat ni lah. Siapa malah dia macam tu? Ayuh cuma tu aja jauh dua kali. Di cuma dia bebuah ni bebuah jauh lah. Cuma tu dua tinggal dia kacau. Cuma tu siapa dia betul ni le. Tapi solusi ekstasi ni bi. No, tapi ni air di tahu kau ni deh. No, hari tu apa dia mah hotel baru mah lulu deh. Hotel meli deh. Anak ikan tu ada mingkli deh ka. Hari macam mana rosia mari pelu, macam mana ada sen jantan yang ada. Ngaku tu mau like dia dulu ka. Hari pilih bawa saya orang ni hari masih hari, si aji dia pelu. Tapi yang long ha, tenang si aji mari pelu. Tapi yang long ha biasa dia nyaji terlu. Macam mana soalnya nyaji tengah apa macam mana hari ludo ngom biasa terlu ni pon. So, oh naya dulu ka, oh betanya nari ada, tapi awak ni osa. Banyak pun, no. Cuma tu le, aku nuna tina, aku kuat go tubiu tu kuku dah tina pun, no. So, ama, wap je dek aja lo. Cuma dia senar apa, umat cuma minggu pindah pindah deh. Cuma siaga, yo, hari minggu pindah balum le. Di minggu pindah balum le, so minggu pindah balum le, minggu di salu jara po. Hodol le, cuma lo minggu pindah balum so minggu di salu jara po. Tapi me, minggu pindah minggu di salu jara lo. Cuma lo so minggu jual di cuci jari, cuma lo lebih lebih le malai. Minggu jual dek aja, tapi awak sesuma, amat angkau ne. Hari minggu juga deh ko, na, tu naik ni, tu, belok sini, cia le, kau jaga ni mana sih? Pemam tu ayah hari ni, thayte nengang lu ngutu ni, nengang jangan ngutu pemam. Ayer mah tu abis jemaru a, cida sese kali, na, cida sese kali ko jemaru a, yude, oh, dah dah jemar ya lu, deh apa na, minggu pun belok, tung cham le, lu mire kham, na, ay cida sese kali ko mah boleh lagi muat halu, lelang le, na, lelang le ko. Lagi macam mana tu kartu lah ba? Kau jaga ni, no? Di luka mana? Di luka mana? No? Belok sini macam mana tu? Ni leh dia, dok leh dia, dok leh dia siapa? Macam dok leh dia, na? Latan lau bo, na? Ramu la nyuri siang lau bo. Hai, dok leh dia, macam mana tu? Ali, di mana di lo leh dia? Nya di lo leh dia? Nya hupa di bawah ni, bawah kara. Teh, hupa teh di bawah teh leh dia. Tiap hari na, kara, oh, jangan yang si. Adi bawah teh leh malah ber, ni biar leh biar lau ngah si thamai. No, air lo lidi belok dua lo dua, adi lo lidi belok dua lo dua, no, kau cai dia bungal lidi lo, no, biar cibir dia kata, minggu ya juga dia otet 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 Apa yang lirik ni? Lama lah, apa dah lama? Cuma ada, no? Minggu juga cuma ada lalu lagi. Minggu tu, salo maya ada aja deh sih deh. Minggu tu salo magang ada aja deh, mau naik sih deh. Adi usaha balu leh sura kaca doa. Eh minggu punya kain ni, minggu kain ni tu cewa apa dia usaha leh mido leh terlebih doa mido leh punya lara bo, no? Eh mah minggu tu alung lah, eh mido pula otet. Mido pula otet leh kama punya lara, alung lah kiri cium punya lara leh. Mido ni duduk punya lara cium. Ai cium ni deh minggu tu leh hal leh. Tuh luar tak kahaya, eh kalau ni lelaki dalam jadi tuh lagi, pergi alih lelaki Thailand macam mana, jauh macam mana? Anak zaman tu jaga dia dah, anak sorry, eh naro, na,
အဲ့လိုမျိုးပေါ့နော်အနတ်အသက်များတဲ့နေရာမှာအဲ့ဒါလေးထည့်ထားလိုက်လေအဲ့ဒီအနတ်နေအကုန်ဆုတ်သွားရောနော်အဲ့တော့အဲ့ဒီသဘာဝအပင်တွေမျိုးအကျွန်မတို့အဲ့ဒီစိုးစေးမှာလေမချက်သွုံဝင်နဲ့ဆိုးလို့ရတယ်ပိန်းနဲ့ကောက်နဲ့ဆိုးလို့ရတယ်မင်းကိုကောက်နဲ့ဆိုးလို့ရတယ်ပေါ့အဲ့ဒီလိုအဲ့ဒီလိုတွေပေါ့ကျွန်မတို့သင်ခဲ့တာတွေအများကြီးပေါ့နော်ဆိုအဲ့ဒါတွေကိုကျွန်မအခုဒီမှာအောင်ဖောင်လေးရှင်းမှာကျွန်မပြန်ပေးနေတာပေါ့နော်ဒါတွေကိုကျွန်မသင်တန်းပြန်ပေးတယ်အဲ့ကျွန်မသင်တန်းဆင်းပြီအဲ့တော့ကျွန်မတို့ဆရာကဘယ်လိုလဲဆိုတော့ဆရာကျွန်မတို့ကျောင်းဆရာဆရာအကျန်ရက်ပေါ့နော်ကျမတို့ဆီအမလေးတွေကအဲ့ဒီမှာသူများတွေကအကျင့်ပြက်နေပါတယ်လို့ပြောတယ်ဇရိုက်ပြက်နေပါတယ်လို့ပြောတယ်ဝန်ကြီးအတွက်ကြောင့်မို့လို့နော်မိန်းကလေးတွေဘဝတွေအမျိုးမျိုးဖြစ်ပြီးတော့နော်ဒုက္ခရောက်နေတဲ့သူတွေနော်ဘယ်သူကမှတော့ကို့ဘဝကိုဒီလိုဘဝမျိုးနဲ့ရေစုံမမျောချင်ဘူးဂုံတိတ်ခါရှိတဲ့ဘဝနဲ့ပဲနေချင်တာပဲလေလူတွေမှာဂုံတိတ်ခါတွေရှိလို့နော်အသက်မွေးဝမ်းကြောင်းပညာရကျမတို့ကိုပြန်သင်ပေးလိုက်တော့ကျမတို့ကဒါတွေရအာကျမတို့ဆီအမလေးဆရာလေးဆိုတော့ကျမတို့သိချစ်တာပဲကျမတို့ပြန်တဲ့အခါကျတော့ဘာအောင်လဲမှမမရကျမတို့ပြန်လာတယ်ကျမတို့ဆရာကျမကိုဘာအောင်လဲမမမများဘာသင်တန်းစစ်လက်မမမပေးဘူးကျမတို့ဆိုသင်တန်းတစ်ခါတက်ပြီးလို့ချင်းကျမအောင်ပေါင်လေးချင်းမှလည်းသင်တန်းတက်ပြီးဆရာမရဲ့သင်တန်းစစ်လက်မလေးတော့ပေးပါဆိုပေးရတယ်လေပါကျမတို့မြန်မာနိုင်ငံရဲ့ delay ဖြစ်နေပြီเนาะ delay ဖြစ်နေပြီเนาะဒါလေးပေးရတာဘာမှမပေးဘူးကျမတို့မပေးဘူးဆရာကျမကိုတီရှပ်တစ်ထည်လက်ဆောင်ပေးလိုက်ကျမတို့34ယောက်ကိုပေါ့နော်မှားလိုက်တဲ့စကားလေးတခွန်းမှန်เนาะသမီးတို့တဲ့သမီးတို့သားတို့ပြည်သူလူထုရဲ့အတောင်ကိုနားထောင်ပါနှလုံးသားလှတဲ့လူဟာသူများကိုကယ်တင်စောင့်ရှောက်နိုင်ပါတယ်။ပြည်သူလူထုရဲ့အသံကိုနားထောင်ပါ။သူတို့လိုအပ်ချက်ကိုဖြည့်ပေးပါ။နော်အဲ့ဒါဟာသင်တန်းစစ်လက်မှတ်နဲ့တမိုးရှိတယ်။ဒီစာရွက်တွေကပြဲသွားဆုတ်သွားရေဆိုသွားရင်ပြဲသွားမှာလေ။ကိုယ့်ရဲ့နှလုံးသားအလှတရားဟာတလောကလုံးကိုအလှဆင်ပေးနိုင်တယ်။လူတွေရဲ့ဘဝကိုကယ်တင်နိုင်တယ်။ဆိုတော့သူပေးလိုက်တဲ့တီရှပ်မှာကြောကုန်းမှာကထိုင်းနိုင်ငံရဲ့ပုံ။ထိုင်းကချမ်းမူဒီဒေသလေး။နော်ထိုင်းနိုင်ငံရဲ့ပုံအရှိမကအသေးနှလုံးတွေကွဲနေတဲ့ပုံ။အဲ့ဒီအသေးနှလုံးတွေကအကြောင်းတွေထင်ပြီးတော့မှတစားစီပေါ့နော်ဒီဟိုပြန်ပြီးတော့ဆက်လို့ဝတင်းမဖြစ်တဲ့ပုံစံလေးနဲ့ပေါ့နော်အသေးပုံတော့အသေးပုံပဲဒါပေမဲ့အစိမ့်စိမ့်ပုံမှဖြစ်နေတဲ့ပုံအဲ့တော့ပြည်သူလူထုရဲ့အတန်ကိုနားထောင်ပါတကယ်နှလုံးသားလှတဲ့လူဟာကိုယ်ပတ်ဝန်းကျင်ကိုအလှဆင်နိုင်ပါတယ်ဆိုတော့ကျွန်မသူ့အကြောင်းလေးပြောချင်တာနဲ့လောကကိုအလှဆင်မှာဆိုတော့ကောင်းစဉ်လေးနဲ့ကျွန်မပြောပြပါတယ်ဒါကြောင့်မို့လို့ကျွန်မတို့အားလုံးဟာရုပ်ဝတ္ထုတွေလှဖို့အတွက်စိတ်ဓာတ်လှဖို့လိုတယ်ကိုစိတ်တက်လှရင်ဟာဒီရုပ်ဝတ္ထုတွေကိုလှုပ်လိုက်တဲ့ဝတ္ထုပစ္စည်းဟာကြာရှည်ခံတယ်။ဘာလို့လှပတဲ့နှလုံးသားနဲ့လှုပ်တာကိုမလှတဲ့နှလုံးသားနဲ့လှုပ်ရင်တော့ခဏပဲပေါ့အယောင်ပြပဲဖြစ်မှာပေါ့ကျမတို့အခုနော်ပန်းညာကြီးတစ်ချမ်းချက်ချင်းကျမတို့ဆောက်လို့ရတာပေါ့ကျမတို့ဒီပေါ်မှာပန်းညာလှုပ်လို့မရဘူးလားရတာပေါ့မပန်းဦးရင်ရသွားပြီးတော့ပန်းဦးတွေပဲသွားချရတာပေါ့ဟုတ်တယ်မလားအမေမျက်ကော်စော်ကြီးခင်းလိုက်လေရတာပဲမဟုတ်ဘူးလားနော်ရတာပဲလေဒါပေမဲ့ကြာရှည်မခံဘူးလေဒါခဏပဲအကြောက်တရားနဲ့ပဲလှုပ်ရလှုပ်ရနော်ဒီလိုပဲဖြစ်ဖြစ်ငဲ့ပြီးထောက်ပြီးပဲလှုပ်ရလှုပ်ရနော်လှတာအလှပြင်လို့ရပါတယ်ဒါပေမဲ့ကြာရှည်ခံတဲ့အလှကို့အတွက်လည်းပဲဂုံတိတ်ခါရှိသလိုအများအတွက်ကိုလည်းပဲအကျိုးပြုနိုင်ပါတယ်လူတယောက်ရဲ့ဘဝဟာဘာအရေးကြီးဆုံးလဲလို့မေးလိုက်ရင်လူတယောက်ဘဝမှာဘာအရေးကြီးဆုံးလဲလို့မေးလိုက်လို့ရှိရင်အသက်ရှည်ဖို့ကြမ်းမာဖို့အရေးကြီးတယ်မှန်ပါတယ်ကျမတို့အားလုံးအသက်ရှည်ရပါလိမ့်မယ်ကျမတို့အားလုံးအသက်ရှည်သေးရလဲကျမ်းမာနေမှဖြစ်မှာအသက်ရှည်ပြီးဂီလာနာဖြစ်နေကျမအဖိုးအဖွားတွေဘယ်လိုလုပ်ဘာမှလုပ်လို့မရဘူးကျမတို့လိုနော်ကျမတို့ခလေးတွေလိုလူမျိုးတွေရှိနေလို့ပေါ့နုံမို့ရင်ဘယ်နဲ့ဘဝကြီးကိုဖြတ်သန်းနိုင်မှာမလဲလူတယောက်ရဲ့ဘဝဟာအသက်ရှည်ဖို့လိုပါတယ်ကျမ်းမာဖို့လိုပါတယ်မှန်ပါတယ်ဒါပေမဲ့လူတယောက်ဘဝမှာဘလောက်အသက်ရှည်ရှည်ကျန်းကျန်းမာမာနေထိုင်သွားတယ်ဆိုတာတက်ပိုအရေးကြီးတာကအဲ့ဒီလူအသက်ရှင်နေစင်မှာလောကကောင်းကျိုးအများကောင်းကျိုးဘာလုပ်သွားတယ်ဆိုတာပိုအရေးကြီးပါတယ်ဒါကြောင့်မို့လို့အခုကြွလာကြတော့ကုမ္ပဏီမှမိတ်ဆွေများအားလုံးညီကောင်မောင်နှမများမောင်နှမများအားလုံးဟာဒီလောကကြီးမှာအသက်ရှည်ရှည်ကြမ်းကြမ်းမာမာနဲ့ကိုယ်အသက်ရှင်နေစင်မှာအများကောင်းကျိုးကိုစတဲ့တပူဆောင်ရွက်နိုင်ကြပါစေလို့ဆုတောင်းရင်ညီကုန်းချုပ်ပါတယ်အားလုံးကျေးဇူးတင်ပါ